တော်ရုပ်ဆူဆိုးထွက်တာပဲခဏနော်ဒီဘက်ကတစ်ချက်ကြည့်လိုက်မယ်မှန်သွားပြီလားဟုတ်ကဲ့ပါမှန်သွားတာအကြောင်းမို့ကျမဘလို့ဖြစ်လို့လေဒီ Facebook မှာတော့နော်ရုပ်ထွက်မကောင်းတော့ဒီလားတော်တော်ရုပ်ဆိုးဆိုးမြင်ရတယ်မတတ်နိုင်အောင်ဒီလောက်ပဲရှင်ဒီလောက်ပဲဆိုတော့ပြီးတဲ့အခါကျတော့အဲကွန်အတန်ကလည်းတအားကြီးစူညံနေလားမသိဘူးတစ်ချက်လောက်ပြောကြပါအောင်နော်မတတ်နိုင်ဘူးဒီလောက်ပဲရမယ်အဲ့တော့စာအုပ်ပဲကြည့်ကြပေါ့နော်ကျမမကြည့်ရတယ်စာအုပ်ပဲကြည့်ကြပါကျမအဲကွန်ဖွင့်လို့ရမလားပေါ့နော်အတန်တအားဆူတယ်အဲကွန်အတန်တအားဆူတယ်တစ်ချက်လောက်ပြောကြပါအောင်ကဲမချစ်တော့မမြည်ပါဘူးရှင်မညံ့ပါဘူးရှင်လေကဲဟုတ်ပြီမင်္ဂလာပါအားလုံးပဲရပါပြီတဲ့ဟုတ်ကဲ့ပါ FB ကပဲလွှင့်မှာလား teacher တဲ့မလွှင့်ချင်ဘူးเนาะဒီလား FB ကဆိုရင်လူများတယ်ကွာဒီလားလူများတယ်ဒါဘယ်လိုပြောလဲဆိုတော့ဟိုဒီလိုမျိုးဥစ္စာတွေကနည်းနည်းတကယ်တက်ချင်မှလာတာကောင်းတယ်เนาะโอเคရပါတယ်ဖွင့်ထားပါတယ်မစူပါဘူးတဲ့โอเคဟုတ်ပြီเนาะဒါဆိုရင်ကျွန်မဘယ်နှစ်နာရီရှိသွားပြီလဲဆိုတော့9နာရီနဲ့2မိနစ်ရှိသွားပြီเนาะအဲ့ဆိုရင်ကျေးဇူးပြုအားလုံးပါသလားဟိုစာရွက်ဆိုတာကဒီစောင်းမကိုပါသလားမသိဘူးတစ်ချက်လောက်ပြောကြပါရှင့်မှာစောင်းမကိုဖွင့်ထားပြီလားရှင့်တစ်ချက်လောက်ပြောကြပါအောင် Sandra Day O'Connor told the truth about marriage that few others dared to အဲ့ဒီဥစ္စာလေးကျွန်မscreenshot လည်းပေးထားတယ်เนาะတလား Facebook မှာလည်း share ပေးထားတယ်ပါပါတယ်တဲ့ okay ပါပါတယ်ဆိုရင်ရပြီဟုတ်ပြီနော်ကျွန်မတိတ်ပြီးတော့အပိုလေးတိတ်မပြောအပိုလောက်တာလေးတိတ်မကြောက်အဲ့တော့ okay နော်အဲ့ဒါဆိုရင်အားလုံးဘယ်နှယောက်ရှိသွားရလဲဆိုတော့နည်းနည်း50လောက်ရှိပြီဆိုတော့ရပါပြီနော် okay လို့ဆိုရင်ကြည့်ပါနော်သူကနည်းနည်းပြောရမယ်ဆိုလို့ရှိရင်သူ့နာမည်က Sandra Day O'Connor သူ့ကို American မှာဆိုလို့ရှိရင်ဒီလိုမျိုး O'Connor ဆိုတဲ့နာမည်နဲ့သိတယ်ပေါ့နော်သတင်းတွေပါတယ်ကြီးညာတဲ့အခါမှာ O'Connor ဘာလုပ်ခဲ့တယ်ညာလုပ်ခဲ့တယ်ပေါ့ကွာအဲ့ဒီတော့သူကပထမဆုံး American ရဲ့ Supreme Court မှာနော်Supreme Court မှာပထမဆုံးအမျိုးသမီး justice ဖြစ်တယ်အမျိုးသမီး justice နော် woman justice female justice ဆိုတော့သူက judge နဲ့ justice ဆိုတာရှိတယ် justice က American မှာဆိုလို့ရှိရင် Supreme Court တွေမှာလုပ်တဲ့ဒီတရားရုံးတွေမှာဆိုလို့ရှိရင်အမြင့်ဆုံးပေါ့နော်အမြင့်ဆုံးကို Supreme Court လို့ခေါ်တယ်အဲ့ဒီ Supreme Court မှာရှိတဲ့တရားသူကြီးတွေပေါ့နော်အဲ့မှာတရားသူကြီးကတော့ကျွန်မသိတဲ့လောက်ကတော့အမြင့်ဆုံးတွေက9ယောက်လောက်ရှိတယ်အဲ့ဒီမှာသူကအဲ့ဒီလူတွေကိုသူက justice လို့ခေါ်တယ်အောက်ကလူတွေကိုကြတော့အောက်ကတရားသူကြီးတွေပေါ့နော်နည်းနည်းနှိမ့်တဲ့ဟာတွေကိုတော့သူတို့က judge လို့ခေါ်တယ်နော်အဲ့လိုမျိုးအဲ့တော့သူက justice လို့ခေါ်တယ်ပေါ့လေ justice ဆိုတာတနည်းအားဖြင့်တရားမျှတမှုကိုလည်း justice လို့ခေါ်တယ်ဒီမှာကတော့လူကိုလည်း justice လို့ခေါ်တယ်ကဲကျေးဇူးပြုရေကျွန်မရဲ့ဒီ aircon အတန်တအားများစုနေလားတစ်ချက်လောက်ပြောပါနော်အဲ့ဒါဆိုမဟုတ်လည်းပိတ်ပေးမယ်ဆိုရင်လည်းတအားကြီးပူတယ်တယောက်လောက်ပြောပါ video quality ချိန်ရတယ်တဲ့အေးအဲ့ဒါဟုတ်တယ် video quality ချိန်ရတယ်ကျွန်မအဲ့ဒါမသိဘူးသိလားမသိဘဲနဲ့ဟုတ်တယ်တယောက်လောက်စိုးသားအောင်ရေတခါတော့ကူညီပါနော်မင်္ဂလာပါနော်အားလုံးပဲအတန်ကိုအရန်စုနေလားရှင်အဲ့ဒါလေးတစ်ချက်ပြောပါစုနေပိတ်ပေးမယ်မစုဘူးနော် okay ရပြီနော်ဒီလိုဆိုရင်ဒီ justice ရဲ့သဘောကိုသိပြီနော်သူကပထမဆုံးအမျိုးသမီး justice ဖြစ်တယ်အဲ့တော့လွယ်တော့မလွယ်ဘူးပေါ့နော်သိလား American လိုနိုင်ငံမျိုးမှာဒီမိန်းမတရားသူကြီးတက်ဖြစ်ဖို့ဆိုတာကမလွယ်ဘူးဘာလို့လဲဆိုတော့ဒီ gender ခွဲခြားမှုတွေကအဲ့ဒီကတည်းကလည်းရှိတယ်အခုလည်းရှိတော့မှာပဲเนาะအခုလည်းရှိတော့မှာပဲဒါ Hillary Clinton ပြောတဲ့ glass ceiling လို့ခေါ်တာပေါ့ဘာကြီးလဲမှန်ဘယ်လိုပြောမလဲကိုယ့်ရဲ့ခေါင်းပေါ်မှာအုပ်ထားတဲ့ glass ceiling ကိုယူနည်းနည်းလေးစဉ်းစားကြည့်ပါ glass ceiling ဆိုတာဘယ်လိုဟာမျိုးလဲဥပမာပေါ့เนาะကိုယ့်ရဲ့ခေါင်းပေါ်မှာမှန်ကြီးနဲ့ကာထားတယ်အဲ့ဒါမြင်ရလား
ညာတော့မမြင်အောင်လေနော်ဟုတ်တယ်မလားမမြင်အောင်ဒါပေမဲ့အဲ့ဒါကြီးကိုကိုကထိုးဖောက်ပြီးထွက်လို့ရလားမရဘူးเนาะအဲ့ဒါကိုပြောချင်တာသူတို့ကဒီလူခွဲခြားတာကြောင်းမှခွဲခြားတာကိုသူတို့ကမမြင်ရတဲ့အတားအဆီးလို့သူတို့ကယူဆတယ်အဲ့တော့ဒီ glass ceiling ကအဲ့ဒီကလေးကရှိတယ်လို့အခုထက်တည်းလည်းရှိတော့မယ်เนาะဒါ Hillary Clinton တို့ကိုယ်တိုင်အခုအဲ့ဒါတွေကိုပြောတယ်ဗောလေထားပါတော့အဲ့တော့ပြောချင်တဲ့သဘောကသူဘာပြောလဲခေါင်းစဉ်ကဘာလဲဆိုတော့ Sandra Day O'Connor told the truth about marriage เนาะအဲ့တော့သူ့ရဲ့ဒီအိမ်ထောင်ရေးနဲ့ပတ်သက်တဲ့အမှန်တရားတစ်ခုကိုပြောပြခဲ့တယ် that few others dared to အဲ့တော့ဒါကိုဘယ်လိုဘာသာပြန်ရလဲဆိုတော့ few others ဆိုတဲ့နေရာလေးကိုနားလေသိချာနားလေရမယ်เนาะဘယ်လိုမျိုးလဲဆိုတော့မပြောသလောက်ပဲကြံတဲ့လူတွေမပြောသလောက်ကြံတဲ့သူတွေကမပြောရသလောက်ရှိတဲ့အိမ်ထောင်ရေးအမှန်တရားတစ်ခုကိုသူကပြောခဲ့တယ်အဲ့တော့ဒီဟာကို few others ကိုအနည်းငယ်တော့လူလို့မပြန်ရဘူးเนาะမပြောသလောက်မရှိသလောက်ကျန်တဲ့လူတွေမပြောတဲ့လူဆိုလို့ကွာဥပမာတသိန်းမှာတယောက်လောက်ပဲထားလိုက်ပါတော့တသိန်းမှာတယောက်ဆိုရင် okay အရန်နေတယ်ပေါ့နော်အဲ့တော့ပြောချင်တာမရှိသလောက်ပဲဒီအကြောင်းကိုမရှိသလောက်မပြောသလောက်ပဲဆိုပြီးတော့ तू က negative နဲ့ပြန်ရတယ်ဟုတ်ပြီလားနော်နော်ကြားရလားမသိဘူးကျွန်မလည်းပထမဆုံးအချိန်ဒီမှာလွှင့်နေတော့ aircon တန်ကြားရတာတောင်းနဲ့ aircon တန်ကြားတော့မကြားရပါဘူးတဲ့တော်ပါသေးရဲ့ okay ဟုတ်ပြီaircon ဖွင့်လာလဲရပါတယ်စူရင်ပြောနော်ကျွန်မအခုပြောနေရလား yes okay နော်အဲ့တော့ तू ကဟိုပြောမယ်ဆိုရင်ကအနည်းဟိုဘယ်လိုပြောမလဲလူတွေမပြောသလောက်ရှိတဲ့အမှန်တရားเนาะသိလားလူတွေမပြောသလောက်ရှိတဲ့ဒီအမှန်တရားတစ်ခုကို तू ပြောပြခဲ့တယ်ပေါ့เนาะအဲ့တော့အဲ့ဒီ few others ဆိုတာကိုပြန်ပုံလေးเนาะဟိုပြောချင်တဲ့သဘောက negative နဲ့ပြန်ရတယ်မပြောသလောက်လို့ပြန်ရတယ်အဲ့ဒါနားလည်လားမသိဘူးသဘောပေါက်လားမသိဘူး few နဲ့ a few မတူဘူးဆိုတာကို Facebook မှာလည်းတော်တော်များဗီဒီယိုတွေလုပ်ပေးကြတာတွေ့တာเนาะကျွန်မလည်းအရင်တော့ကတော့လုပ်ပေးတယ်เนาะသိလားပြောချင်တဲ့သဘောက few ဆိုတဲ့သဘောကဟိုမရှိသလောက်အဲ့လိုပြန်ရတယ်เนาะ a few ကအနည်းငယ်လို့ပြန်ရတယ်ဟုတ်ပြီနော်အခုဒီမှာ few လား a few လား few ဒါကြောင့်မို့လို့ဒီဥစ္စာကိုကျန်တဲ့လူတွေကမပြောရတဲ့လောက်ပဲအဲ့ဒါကို तू ကပြောတယ်လို့ပြောတာဟုတ်ပြီနော် okay နော်ဟုတ်လားရှားပါသလားရှင်အဲ့ဒီတော့ by Patty Davis เนาะ Patty Davis ဆိုတဲ့တယောက်ကရေးတာပေါ့ဒီ article ကို तू ကတော့ဒီ American သမ္မတ Ronald Reagan ရဲ့သမီးပေါ့လေနော် Ronald Reagan ရဲ့သမီးတယောက်ဖြစ်တယ်သူကစာရေးဆရာမလည်းဖြစ်တယ်ဆိုတော့သူတို့ကတော့ great တွေအချင်းချင်းကြတော့နောက်သူ့အဖေ Ronald Reagan ကဒီ Sandra Day O'Connor ကို nominate လုပ်ခဲ့တာဆိုတော့တဲ့သဘောကတရားသူကြီးဖြစ်အောင်အဆိုတင်သွင်းခဲ့တာဖြစ်တယ်ဒါကြောင့်မို့လို့သူကဒီ Sandra Day ရဲ့အခါကျတော့သူကဒီဟာကိုရေးတယ်ပေါ့ကဲဟုတ်ပါပြီဒါဆိုရင်ကြည့်မယ်နော်ရလာရှင်သမီးနောက်ကျသွားတယ်တဲ့နောက်ကျသွားတဲ့လူများရောက်ရအရက်ကလိုက်လို့ရပါတယ်เนาะသိလားเนาะအခုဘယ်ကိုရောက်သွားပြီလဲဆိုတော့ဘယ်မှမရောက်သေးဘူးခေါင်းစဉ်ကိုရှင်းပြတာပဲရှိသေးတယ် in the wake of Sandra Day O'Connor's passing အဲ့တော့အဲ့မှာအရေးကြီးတဲ့စကားလုံးကဘာလဲဆိုတော့ passing ဆိုတာရဲ့ in the wake of ဆိုတာရဲ့အဲ့တော့ WAKE wake ကဒါလူတိုင်းသိတယ်ကွာသိမလား I woke up at I usually wake up at 7 o'clock ဘာညာပေါ့နော်သိလားနော် more option နဲ့ video quality ကိုချိန်ရတယ်ဟုတ်ပြီကျေးဇူးတင်ပါတယ်ဆိုတော့စောင်းပါကိုဆရာမဘယ်လိုကြည့်ရမလဲတဲ့စောင်းပါကိုဘယ်လိုကြည့်ရမလဲဆိုတော့ Facebook မှာကျွန်မ screenshot တွေရိုက်ပြီးတော့မှ number တွေတက်ပေးထားတယ်အဲ့ဒီနောက်ဆုံး post ပေါ့နော်အဲ့ဒါကိုတက်ကြည့်လိုက်ပါဟုတ်ပြီနော်ဟုတ်ပြီနော်ဟုတ်ကဲ့ပါဆိုတော့ရပြီနော်ဒါဆိုရင်ရလားကျွန်မပြောတာအဆင်ပြေလားယင်နောက်လဲကြလားအဲ့ few နဲ့ few others dared to talk ဆိုတဲ့ဟာကိုနေခဏလေးပါ few others dared to ဆိုတဲ့ဟာကိုနားလဲလားယင် yes teacher တဲ့တင်စားတယောက်တော့ပြောကြပါဦး few others ဆိုတဲ့ဟာကိုနားလဲတယ်နော် few others အခြားလူတွေမပြောတဲ့ဟာသူပြောတယ်ကဲဟုတ်ပြီနော်ပြေတယ်တဲ့နောက်ကျနေတာလားဘာလားတော့မသိဘူး okay ဆက်သွားမယ်အဲ့တော့ in the wake of เนาะ in the wake of chosen လဲနားလဲပါတယ် no chosen လဲနားလဲပါတယ် teacher ဟုတ်ပြီမ chosen เนาะအကိုက chosen ဟုတ်ပြီ okay ဒီလိုဆိုရင်ဒီမှာ in the wake of ဆိုတာလေးမှတ်ထားเนาะ in the wake of ဆိုတာဟိုလွယ်လွယ်ပြောမယ်ဆိုရင် after နဲ့အတူတူပဲเนาะ after
after ဆိုပါလဲပြီးတော့ဗောဥပမာကွာဟိုတခုခုဥပမာကား accident ဖြစ်ပြီးနောက် after the accident လို့ပြောမဲ့ဟာကိုသူကဘယ်လိုမျိုးဒီစာအနေနဲ့ပြောမယ်ဆိုရင် in the wake of လို့ပြောရတယ် in the wake of ဆိုတာကဘာလဲ in the wake of ဆိုတာတခုခုဖြစ်ပြီးတဲ့နောက်ဥပမာမုန်တိုင်းကြပြီးတဲ့နောက်နော်မုန်တိုင်းကြပြီးတဲ့နောက်မုန်တိုင်းကဘာလဲဆိုတော့ the storm in the wake of the storm အဲ့လိုပြောရတယ်နော်ဥပမာ in the wake of the accident ဖြစ်ပြီးတဲ့နောက်မှာအဲ့တော့ accident ဖြစ်ပြီးတဲ့နောက်မှာဘာဖြစ်မလို့ရဲတွေကလာပြီးတော့အမှုအခင်းကိုစစ်ကြတယ်လူနာကိုစိတ်ယုံပို့တယ်အဲ့ဒီလိုမျိုးပေါ့သို့မဟုတ်လဲခုနကပြောသလိုstorm ဆိုတော့ဘာလဲမုန်တိုင်းတိုက်ပြီးတဲ့နောက်နော်ဘာဖြစ်လဲအိမ်လေးအများကြီးပြိုလဲကြံခဲ့တယ်စသဖြင့်ပေါ့အခုဒီမှာလဲပဲ Sandra Day O'Connor ရဲ့ passing ဆိုတာကနော် passing ဆိုတာကdeath ကိုပြောတာပဲเนาะသေဆုံးသွားတာကိုပြောတာပဲ passing ဆို pass away ကိုပြောတာကွာသိလားเนาะ passed away အဲ့တော့ Sandra Day O'Connor သေသွားပြီးတဲ့နောက်เนาะသေသွားပြီးတဲ့နောက်လို့ပြန်ရတယ်โอเคเนาะဘလောက်များရှေ့လေးကထွေပြလဲဆိုတော့ after the death of Sandra ဆိုပြီးနေပြီဟုတ်တယ်မလားเนาะအဲ့ဒါကို तू က in the wake of Sandra Days O'Connor's passing လို့ပြောရတယ်เนาะI saw a photo of her with my father, Ronald Reagan, after he had nominated her to be the first woman on the Supreme Court. I know, I saw a photo of her. I know, ကျမကဒီဓာတ်ပုံတစ်ပုံမြင်တယ်ကျမကHello ပြေပါတယ်နားလည်ပါတယ်โอเคနောက်မှ ECG ရောမယ်ဟုတ်ပြီโอเคနော်ဟုတ်ပြီအဲ့ဆိုရင်ဟုတ်ပြီကြော်လင်းထူးလို့ရပြီနော်အခုရလားရှင်အခုရလားရပြီနော်အတန်ရောကြားရလားမချောစုလိုက်အတန်ရောကြားရလားရပြီနော်မြင်ရတယ်နော်ကြားရတယ် okay အဲ့ဆိုရင် in the wake of her passing ဆိုတာပြီးသွားပြီပေါ့နော် I saw a photo of her with my father အဲ့ဘာမှမခက်ဘူးနော်ကျမကဓာတ်ပုံတစ်ပုံမြင်ခဲ့တယ်တဲ့နော် with my father Ronald Reagan ဆိုတာက American ရဲ့သမ္မတဟောင်းပေါ့နော်သူ့အဖေပေါ့နော် Ronald Reagan ငါအဖေကျမအဖေဖြစ်တဲ့ Ronald Reagan နဲ့ဒီသူနဲ့ဓာတ်ပုံတစ်ပုံကိုကျမမြင်ခဲ့တယ်အဲ့ဒီမှာ I saw a photo of her လို့ပြောတယ်နော် I saw a photo of her ဘာဖြစ်လို့ her photo လို့မပြောတာလဲတယောက်တော့ပြောပါဦးဘာဖြစ်လို့ I saw her photo လို့ဘာလို့မပြောတာကျမလည်းဖြေလိုက်တော့မယ်ကွာတလားပထမနေ့ဆိုတော့လူကအမျိုးမျိုးသော message တွေကတက်နေတော့လေ okay နော် a photo of her အဲ့ဒီမှာ her ကလေဟိုher friend ဟို her တို့အဲ့ဒီဟာမျိုးမဟုတ်ဘူးเนาะဒီလားI mean my mind we us our ours တို့ဘာလို့သိရမလားအဲ့ဒီက you အဲ့ဒီလိုမျိုးလေ he him his she her hers ဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒီလိုမျိုး I saw a photo of a photo of mine a photo of yours a photo of her a photo ofအဲ့ဒါကြော်လိုက်တော့ရတယ်နောက်မှပြပြနည်းနည်းဟိုပါဖြစ်သွားတယ်ဟုတ်ပြီနည်းနည်းဆက်သွားမယ်အဲ့တော့ after she had nominated her to be the first woman on the Supreme Court အဲ့တော့သူမ Ronald Reagan ကအဲ့ဒီအချိန်မှာသူဒီ Sandra ကိုပေါ့နော်ပထမဆုံးဒီ Supreme Court ဒီ American နိုင်ငံလုံးမှာအမြင့်ဆုံးဖြစ်တဲ့ Supreme Court မှာပထမဆုံးအမျိုးသမီးအနေနဲ့အစိုးတင်သွင်းပြီးတဲ့နောက်မှာရိုက်ထားတဲ့ဓာတ်ပုံတစ်ပုံကို
Jamaga Sandra Tedwabide Nama Jama Twig Hede body. They were outside on the grounds of the White House. No? The impure wine mal on the grounds of the White House, ground estate on the grounds of the White House, the boa impure premise tema body, no impure peril doima. သူတို့ကအပြင်ဘက်မှာပေါ့လေအဲ့ဒီမှာရိုက်ထားတာဖြစ်တယ် walking side by side ဘေးချင်းကပ်ပြီးတော့မှလမ်းလျှောက်နေကြတယ်ဓာတ်ပုံထဲမှာเนาะဓာတ်ပုံထဲမှာဖြစ်နေတာကိုပြောတာဖြစ်တယ်เนาะဒါကြောင့်မို့လို့သူက walking side by side ပြီးတော့ဘာလုပ်လဲသူတို့ပြုံးနေတယ်နှစ်ယောက်သား smiling ပြုံးနေတယ်အဲ့တော့သူကအဲ့ဒါကိုကြည့်နေတဲ့အချိန်မှာသူတို့ရဲ့ action ကဘာလဲဆိုတော့ smiling walking side by side ပြီးတဲ့ခါကျတော့ obviously in the midst of a conversation သိတာထင်ရှားစွာပဲသူတို့ဘာတွေလုပ်နေလဲဆိုတော့သူတို့စကားပြောနေတယ်ပေါ့နော်အဲ့တော့စကားပြောမှုတစ်ခုအလဲကောင်မှာ in the middle of the conversation in the midst of the conversation အတူတူပဲဒီလားနော် midst နဲ့ middle ကအတူတူပဲနော် in the midst of in the middle of ဆိုတာအတူတူပဲအဲ့ဒီတော့သူတို့နှစ်ယောက်ကအဲ့လိုပြုံးပြီးတော့လမ်းလျှောက်ဘေးချင်းရှင်လမ်းလျှောက်ပြီးတော့ impure ရဲ့ပြင်ဘက်ပေါ့အဲ့နာမှာအဲ့ဒီလိုမျိုးဓာတ်ပုံပေါ့လေ and these were two people who were athletic strong driven to make a difference in the world เนาะအဲ့ဒါလေးကိုသိချာမှတ်ကြပါ these were two people ဆိုတော့ဒီ Sandra နဲ့သူ့ရဲ့အဖေဖြစ်တဲ့ Ronald Reagan ဒီလူတွေဟာဒီပုဂ္ဂိုလ်နှစ်ယောက်ဟာတဲ့ who were athletic ဆိုတာကဒီနေရာမှာအားကစားနဲ့ဆိုင်တော့လို့ဘာသာမပြန်ရဘူးเนาะသူက physically very fit ကိုပြောတာเนาะဒီလား athletic ဖြစ်တယ်ဆိုတာကယောက်ျားဖြစ်ဖြစ်မိန်းမဖြစ်လို့ရတယ်ကွာဒီလားတန်မာတယ် stout ဖြစ်တယ်ပေါ့เนาะဒီထဲမှာ athletic ဖြစ်တဲ့လူတွေများပါလာရင်အဲ့လိုရှူနာရှိုက်ကောမဟုတ်ဘူးဒီလားเนาะခန္ဓာကိုယ် physically အပြင် strong ဖြစ်တယ် fit ဖြစ်တယ်အဲ့ဒါတွေကို athletic လို့ခေါ်တယ် are you athletic by the way and ကျမကတော့ athletic ဖြစ်တယ်လို့ကိုထင်တယ်ကို stout ဖြစ်တယ်လို့ထင်တယ် athletic ဖြစ်တယ်လို့ထင်တယ်လူကတော့တည်လေးပဲဒါပေမဲ့ဟုတ်လားနော်အဲ့လိုမျိုးနော်ချစ်လက်တဲ့ခန္ဓာကိုယ်ရဲ့ငိမ့်စုထိုက်က okay တော့အဲ့တော့သဘောပေါက်လား athletic ဖြစ်တယ်ဆိုတာဒီထဲမှာ athletic ဖြစ်တဲ့လူတွေရှိလားနော် athletic လို့အတန်ထွက်တယ်ဒီတော့ athletic ဖြစ်တယ်ပြီးတော့ strong ပိုးလင်းပါပါတယ်တဲ့ okay နော်ပိုးလင်းဆိုတာဟိုတယောက်သိတယ်ကျော်လင်းထူ okay ပါပါတယ်နော်ဆိုတာလေ athletic ဖြစ်တယ်ဟလား strong ဖြစ်တယ် and driven အဲ့ဒီစကားမှတ်ထား driven ဒီနေရာမှာ adjective အနေနဲ့သုံးတာနော် driven လို့အတန်ထွက်ရအောင်နော်ကျေးဇူးပြုရေ driven နေပါဦးဒါကိုမလုပ်ပဲနဲ့သွားပြီးတော့တက်နေကြကျမဒီဟာကိုမတက်ပဲနဲ့ပြောနေရလားဘယ်လိုမျိုးလဲနားတော့မလဲတော့ဘူးကိုကဘာတွေလုံးနေလဲโอเคเนาะတက်လိုက်ပြီတကယ်လို့ကျမဒါဒီ microphone ကိုမတက်ပဲနဲ့ကိုဒီမှာချိန်ထားပြီးတော့ဟိုမှာမတက်ပဲသွားပြောနေတာအဲ့ဒီတော့တကယ်လို့ပေါ့နော်အခုတက်လိုက်လို့မှနေအောင်ခဏလေးမမြင်ရတော့လားဘယ်လိုမျိုးလဲဟေးတော်တော်ရုပ်ဆိုးထွက်တာပဲဟေး Facebook နဲ့တခြားစီပဲမျက်နှာကိုလုံးဝလေးမှန်ဘလူးလို့ဖြစ်နေတာမျက်နှာရွယ်နေအဲ့ဒီတော့ထစ်လိုက်တော့လဲအတန်ပိုကျဲတာပေါ့တဲ့ဟုတ်ပြီနော် okay အတန်ပိုကောင်းသွားပြီ yes ဟုတ်ပြီကျမ်းမာတဲ့ခန္ဓာကိုယ်အဲ့ထိရောက်သွားရင်နော်အဲ့တော့ driven to make a difference in the world ကိုယ့်အကိုတော့ချောနေရပဲကြည်နေတာပြီးတော့ပြန်ကြည့်တော့မှလေတခါတလေကြာစိတ်တွေညစ်တာပြောမနေနဲ့တော့ဒါပေမဲ့အဲ့လိုအနေနဲ့ပဲဗီဒီယိုပေါင်း150လောက်ကြောကြောင်နေနဲ့လှုပ်လာပြီဆိုတော့တိတ်တော့မထူးတော့ပါဘူးနော်တကောင်ထက်ညှိမနဲ့တော့ဒီတိုင်းပဲသွားတော့မယ်အဲ့တော့ driven to make a difference in the world အဲ့ဒါစကားလုံးလေးတွေမှတ်ထားနော်ကျေးဇူးပြု driven ဆိုတာလေဒီလားဘယ်လိုမျိုးလဲဆိုတော့အရန်တက်ကြွတဲ့ကြက်ဖနော်သိလားအရန်တက်ကြွတဲ့ကြက်ဖပြီးအရန်ကိုလှုပ်ချင်ကိုင်ချင်သိလားရီမှန်းချက်ရောက်အောင်သွားခြင်းတဲ့လူစဉ်းစားကြည့်စမ်းဘလို့လဲအဲ့လိုလူတွေရှိရနော်ကျမလည်းနည်းနည်း driven ဖြစ်တယ်ပြောရမယ်ဆိုလို့ရှိရင်နော်ဒီလမ်းကိုရောက်အောင်သွားမယ်ဆိုရောက်အောင်သွားခြင်းတဲ့စိတ်ရှိတယ်ပေါ့နော်အဲ့လိုမျိုးထိုင်မနေနိုင်တဲ့လူတွေ driven ambition တခုကိုရှိတယ်ဆိုလို့ရှိရင်အဲ့နေရာကိုဘလို့နီးနဲ့သွားမလဲအဲ့လိုမျိုးလေးနည်းနည်းပူလောင်နေတဲ့လူတွေ driven to make a difference ဆိုတာလေးမှတ်ထားနော်ဒီလား make a difference နော် make a difference ဆိုတဲ့သဘောက improve ကိုပြောတာပဲနော် improve ကိုပြောတာ
improve ဆိုရတယ်ကွာတိလားပြောချင်တဲ့ဘာတချို့ရရှိရလေကဘာကြီးကိုကောင်းအောင်လုပ်သွားပေးခြင်းတယ်လို့ပါတော့เนาะတိလားအခြေအနေတစ်ခုကိုကောင်းအောင်လုပ်သွားပေးတာကို make a difference လို့ခေါ်တယ်ဘယ်နေရာမှာလဲ in the world လောကကြီးမှာเนาะအဲ့တော့လောကကြီးကိုကောင်းအောင်လုပ်သွားပေးဖို့ရာသူတို့ကအမတန်ကို driven ဖြစ်တယ်လို့ပြောတာเนาะတိလား okayရလားအဲ့တော့ driven ဆိုတာဒီနေရာမှာ adjective เนาะဒီလားတချို့တွေရှိရဥပမာ ego driven ဆိုတာရှိ ego hyphen driven နဲ့ပေါင်းတာတွေအများကြီးပဲကွာပေါင်းလို့ရတယ်ဒီလားဥပမာဆိုလို့ရှိရင် ego she is very ego driven ဆိုသူမကအရန်ကိုအတ္တကြီးတယ်လို့ပြောတာသူ့ကိုဘာ drive လုပ်နေလဲသူ့ကိုဘာနောက်ကနေတွန်းအားတွေပေးနေလဲဆိုတော့သူမရဲ့ ego เนาะ ego yes she is very much driven by burning desire or ခဏနေအောင်purpose driven ဆိုတာလည်းရှိသေးတယ် purpose driven purpose ဆိုတဲ့ဘောရည်ရွယ်ချက်ဒီရည်ရွယ်ချက်ကိုထားပါတော့အများသူငါကောင်းအောင်လုပ်မယ်ဘာညာကွကွပေါ့เนาะသို့မဟုတ်လဲကိုယ့်ရဲ့ရည်မှန်းချက်တစ်ခုပေါ့ purpose driven เนาะအဲ့လိုမျိုးဒါပေမဲ့တခါတလေကျဥမာ chauffeur driven car ဆိုတာရှိသေးတယ် chauffeur ဆိုတာ driver ကိုပြောတာเนาะ chauffeur driven car ကြတော့ driver မောင်းတဲ့ကားဆိုတာတထေးတွေစီးတဲ့ကားကိုပြောတာပေါ့เนาะကိုကနောက်ခန်းလေးကလိုက်ရုံပဲအဲ့ chauffeur ဆို driver ကိုပြောတာအဲ့တော့ပြောချင်တာဒီ driven ကအရန်သုံးပြီးတော့မှအသုံးနှုန်းလေးအရန်ကိုလှတယ်เนาะ driven by ဒါပါတော့ခုနပြော burning desire တို့ဘာညာပေါ့ကွာသိလားတယောက်ပေါ့တခုပေါ့เนาะသူတို့ကတော့ကဘာကြီးကိုကောင်းအောင်လုပ်ချင်တာအရန်ကိုအကြီးကျယ်ကိုပေါ့နော်သူတို့စိတ်ထဲမှာအရန်ကိုပြင်းပြတဲ့ဆန္ဒရှိတယ်ကဲဟုတ်ပြီဆက်သွားမယ် I find it ခဏလေး I find it poignant နော် poignant မဟုတ်ဘူးနော်ကနန့်လို့မထွက်ရဘူး poignantညံ့ဆိုတဲ့အတန်နော်ညံ့ poignant ဆိုတာကလေစူးတဲ့ဟာစူးတာကိုပြောတာဒါပေမဲ့ဒီနေရာမှာဘယ်လိုဘာသာပြန်ရလဲဆိုတော့ I find it poignant ဆိုတာကခဏလေး to see them in that form သူတို့ကိုအဲ့ဒီလိုပုံစံနဲ့မြင်ရတာငါနှလုံးသားထဲမှာနာသွားတယ်လို့ပြောတာနော်သိလားစိတ်ထဲမှာလှိုက်ခနဲဖြစ်သွားတယ်အဲ့လို poignant စူးနဲ့ထိုးလိုက်တယ်လို့မျိုးကွာသိလား poignant to see them in that form in that form ဆိုတော့ဒီနေရာမှာအဲ့လိုပုံစံလို့ပြောရတယ်အဲ့တော့အဲ့လိုပုံစံဆိုတဲ့သဘောကဘယ်လိုပုံစံလဲဓာတ်ပုံထဲမှာအဲ့လိုပုံစံနဲ့တွေ့ရတာစိတ်ထဲမှာလှိုက်ခနဲဖြစ်ပြီးဝမ်းနေသွားတယ်နော်စူးခနဲဖြစ်သွားတယ်နာကျင်သွားတယ် knowing သိလျက်နေတယ်နော်ဘာကိုသိတာ as we now do တဲ့အမလေးအဲ့ဒါကြီးအရေးကြီးတယ်နော် as we now know လို့ပြောတာနော်သိလားအဲ့ do ဆိုတာအရှိက know ကိုပြန်ညွှန်းတာအဲ့တော့ပြောချင်တာကခဏလေးဒီ knowing ကိုအရင်ပြန်အောင်မယ် knowing that နော်အမလေးအဲ့ဒါကျေးဇူးပြုရနော်အဲ့ as we now do ဆိုတာကိုနည်းနည်းဖြုတ်ကြည့်လိုက်ဘယ်လိုဖြစ်သွားလဲဆိုတော့ knowing that ဆိုပြီးတော့ရောက်သွားတယ်နော်အဲ့ဒါသူသိတာဘာလဲဆိုတော့ both will later be eroded by dementia အဲ့တော့ erode ဆိုတာဘာလို့တာလဲerode ဆိုတာသိလား erode ဆိုတာဥပမာဆိုလို့ရှိရင် erode ဆိုတာတိုက်စားတာကွာလူရင်းကဥပမာသဲကနေပြီးတော့မှသဲကတိုက်စားတယ်တို့နော်ကမ်းခြေကိုတိုက်စားသွားတယ်တို့အဲ့တော့ erode ဆိုတာတဖြည်းဖြည်းပျက်စီးလာတာကိုပြောတာဖြစ်တယ်အဲ့တော့ဒါက figuratively လည်းပြောလို့ရတယ်တင်စားပြီးတော့လည်းပြောလို့ရတယ်ဥပမာသူ့ရဲ့ဂုံသတင်းကသူ့ရဲ့ဒီအပုပ်ကြောမကောင်းသတင်းတစ်ခုကြောင့်ပျက်စီးသွားတယ်အဲ့တော့ဒီမှာကျတော့သူတို့ကဘယ်လိုမျိုးဖြစ်သွားလဲဆိုတော့ both would be the dementia ကသူတို့ကို erode လုပ်သွားတယ်ဆိုတာဘာလို့တာလဲသူတို့ကိုတိုက်စားသွားတယ်အဲ့တော့ပြောချင်တဲ့သဘောကသူဘာကိုသိလဲfeeling hurt poignant feeling hurt yes သူဘာကိုသိလဲknowing that both would be eroded by dementia နော်နှစ်ယောက်လုံး dementia ကြောင့် eroded ဖြစ်သွားတယ်ဆိုတာသိသွားတယ်လို့ပြောတာလူရင်းကတော့သူတို့ကိုတိုက်စားသွားယောဂါတိုက်စားသွားတယ်နော်အဲ့လိုမျိုးယောဂါရဲ့ဖြည့်ဆည်းခြင်းခံရအဲ့တော့ပြောချင်တာသူစိတ်ထဲအခါအဲ့ဒါကိုမှနော် तू ကဒီ as we now know ဆိုတဲ့ဟာခဏလေးပြရောက်သွားတော့ I saw a photo as we now do ဆိုတဲ့ဟာနော်ငါတို့အားလုံးအခုသိတယ်လို့ပဲနော်အဲ့ငါတို့အားလုံးအခုသိတယ်လို့ပဲငါတို့သိကြတဲ့အတိုင်းလို့ပြန်ရတယ်အခုအချိန်မှာငါတို့အားလုံးသိကြတဲ့အတိုင်း as we now do ဆိုတာ as we now know ဘာလို့သိတာလဲဆိုတော့တကဘာလုံးကဒီအခုဆိုဒီ O'Connor ပေါ့နော် Sandra O'Connor ဘယ်လိုကြောင့်သိလဲ dementia ကြောင့်သိတယ်Ronald Reagan ဘာကြောင့်သိလဲ dementia ကြောင့်သိတယ်ဆိုတာကိုwe all know that နော်အခုအချိန်မှာငါတို့သိကြသလိုပဲနော်
तू ကလည်းအဲ့ဒါကိုလည်းသိနဲ့ဒီဓာတ်ပုံကိုမြင်ရတဲ့အခါလဲကြာရောသူစိတ်ထဲမှာဘလို့ဖြစ်သွားလဲ like နဲ့ဖြစ်သွားတယ်ဝမ်းနေသွားတယ်ပေါ့ဘာလို့လဲဆိုတော့တစ်ချိန်တော့ကအရန်ကိုခင်မင်းရင်းနှီးပြီးတော့မှခင်မင်းရင်းနှီးတယ်ဆိုတော့နောက်ပိုင်းပေါ့လေနော်သူဘာပဲဖြစ်ဖြစ်အောင်မြင်တယ်ပေါ့တအားအောင်မြင်တယ်ဒီသူ့အဖေကသူ့ကို nominate လုပ်တယ်ဆိုတာကအဆိုတင်သွင်းတယ်ပေါ့သူ့ကို justice အဖြစ်တရားသူကြီးအဖြစ်ခန့်ပါဆိုပြီးတော့သူ့ကို nominate လုပ်တယ်ဟိုသူကလည်းပြီးတော့အကြာကြီးတာဝန်ထမ်းဆောင်သွားတယ်25နှစ်ပေါ့နေပါလောက်တာဝန်ထမ်းဆောင်သွားစသဖြင့်ပေါ့အဲ့နှစ်ယောက်ကိုအတူတကွတွေ့တော့သူစိတ်ထဲနာကျင်သွားတယ်အဲ့လိုပြောတာနော်အဲ့တော့ဒီဥစ္စာတွေကတကယ်တမ်းပြောရမယ်ဆိုရင်ဒီဥစ္စာကနားလည်ဖို့မခက်ဘူးဘာသာပြန်ဖို့အရန်ခက်တယ်နော်ဒီလားဘာသာပြန်တဲ့အခါကျရင်ဘာသာပြန်တဲ့အခါမှာတစ်လုံးမှမှားလို့မရဘူးနော်စလုံးရွေးတာကမတူရင်ရတယ်တယောက်နဲ့တယောက်မတူရင်ရတယ်ဒါပေမဲ့အဲ့ဟာဥပမာဒီ as we now know ဆိုတာတို့ဘာလို့ဆိုရင်ဘာလို့သိတာလဲ as we now do ဆိုတာဒီ do ကဘာကိုရည်ညွှန်းတာလဲပြီးတော့ तू က okay do က know ကိုရည်ညွှန်းတာကိုသိတယ်ဆိုရင် knowing ကိုရည်ညွှန်းတယ်လို့သိတယ်ဆိုရင်ဒီ knowing ကဘာကိုသိနေတာလဲအဲ့လိုမျိုးပေါ့နော်သိလားဟိုအဲ့ဒီသဘောလေးတွေပေါ့နော်အဲ့ဒါမျိုးခင်ဗျာပြီးရင် grammar form လေးတွေပေါ့ကွာဥပမာ I find it poignant ဆိုသဘောကငါအဲ့ဒါကိုI find it very sad လို့ပြောတာပဲတကယ်တော့ very sad မာမ तू ကတကယ်ကိုဘယ်လိုပြောမလဲဆိုတော့ခုနပြောတဲ့ flight ခနဲ့ဖြစ်သွားတယ်စူးနဲ့ထိုးလိုက်တယ်လို့ကျင်တက်သွားတယ်အဲ့လိုမျိုးဟုတ်ပြီနော်ဘာတွေတောင်ပြောနေကြရလဲကျမတယောက်တည်းပြောပြီးတော့တယောက်တည်းတွေပရိသတ်တွေများဖြစ်နေပြီလားတစ်ချက်လောက်ပြောကြပါဦး line ကလည်းကောင်းလားမကောင်းလားလည်းမသိဘူးဒါပေမဲ့တဖြည်းဖြည်းနဲ့တော့ improve ဖြစ်သွားလိမ့်မယ်နော်အခုလိုမျိုးလောက်တာတွေလဲဘယ်ဟာမဲမဆိုအစဆိုတာဒီလိုမျိုးပဲကွာသိလားကျမလည်းဒီလိုကြိုးကြောင်နဲ့ပဲ Facebook ကြိုးကြောင်နဲ့ပဲ YouTube ကိုထောင်းလာတာပဲအဲ့တော့ကြိုးကြောင်နဲ့ထွက်လာပြီးတော့မှအဓိကဒီ content ကိုဘာပြောလဲဆိုတဲ့အကြောင်းအရာမှန်နေဖို့အရေးကြီးတယ်ပေါ့နော်ကျန်တဲ့ဟာတွေကတော့အပိုက်ကတွေပါအဲ့ဒါတွေကတဖြည်းဖြည်းကောင်းသွားလိမ့်မယ်ဟုတ်ပြီနော် okay ဘာမှမမြင်ရဘူးအဆင်ပြေပါတယ်တဲ့ PS နေဝင်ရ okay where is the passage that I cannot see တဲ့အမလေးအခုမှ why hater ဟင်းလား why hater ဟင်းကမင်းကပြောနေ where is the passage တကယ်ဟို Facebook တော့တွက်ကြည့်လိုက်တော့เนาะဒီလားသို့မဟုတ်လဲ Hori channel မှာ community ဆိုတာရှိတယ် community ဆိုတဲ့ခလုတ်ကိုနှိပ်လိုက် community မှာကျွန်မ share ပေးထားတယ်เนาะဒီလားเนาะ okay ဟုတ်ပြီကဲဆက်သွားမယ်နော်ဘာလို့ဆိုတော့ channel လေး okay ဒါဆိုရင်သူတို့နှစ်ယောက်လုံးကဒါ dimension နဲ့သေသွားတယ်ပေါ့နော်သေသွားတယ်ဆိုတာ तू သိတဲ့အချိန်မှာလို့ okay both would make the rare choice to go public with the news of their diagnosis နော်အမလေးအဲ့ဒါအရေးကြီးတာ both would make the rare choice to go public ဆိုတဲ့သဘောကို go public ဆိုတာအတွဲလိုက်နော်သိလား go public ဆိုတဲ့သဘောကဒီနေရာမှာအသိပေးတာနော်ဟို show ဝက်မထားတာလို့ဘာသာပြန်ရတယ် go public အဲ့အတွဲလိုက်ပဲဒီတိုင်းပဲဓာတ်ရိုက်ကြည့်ပဲ go public go to public လည်းမဟုတ် go by public go in အဲ့ဒါမပါ go public နော်အဲ့လိုဆိုလိုတဲ့သဘောကအသိပေးတာ public ကိုအသိပေးတယ် show ဝက်မထားဘူး okay နော်အဲ့တော့သူတို့နှစ်ယောက်လုံးက would make နော်အတိတ်ကာလမှာသူတို့အတိတ်ရဲ့အနာဂတ်တွေကိုပြောနေတာနော်သိလားအတိတ်ရဲ့ဘာတွေလဲအနာဂတ်တွေကိုပြောနေတဲ့အတွက်ကြောင့် would make လို့ပြောတာနော် both would make the rare choice နော် rare choice လို့ဘာလို့ပြောရလဲ the choice to go public with the news of their diagnosis သူတို့ရဲ့ diagnosis ဆိုတာကယောဂရဲ့လက္ခဏာကိုပြောတာနော်အဲ့ဘာလို့ sorry ယောဂအဖြေကိုပြောတာဥပမာကိုကတစ်ခုဖြစ်တယ်သွားပြီးတော့ x-ray ပါရိုက်တယ်ဘာညာခုကလုတ်ပြီးတော့အဖြေထွက်လာတယ်အဲ့ဒါ diagnosis အဲ့ဒီ diagnosis ကနော်အဲ့ဒီ diagnosis ကthe news of their diagnosis သူတို့ဒီယောဂအဖြေရဲ့သတင်းပေါ့လေထားပါတော့ယောဂအဖြေဆိုရပါပြီဒါလို့ဆို the news of their diagnosis အဲ့ diagnosis ကိုသူတို့က public ကိုအသိပေးတယ်လို့ပြောတာအဲ့တော့စဉ်းစားကြည့်ဘာဖြစ်လို့အဲ့ဒါကြီးကိုတကူးတကာသွား rare choice လို့ပြောရလဲဆိုတော့ဘာလို့ rare choice လို့ပြောရလဲ rare ဆိုတာရှားပါတဲ့ရွေးချယ်မှုပေါ့ကွာလူတကာမလုပ်တဲ့ရွေးချယ်မှုဘာဖြစ်လို့လဲဆိုတော့ကိုယ့်အားကိုဥပမာကွာ dementia ဖြစ်နေတယ်ဆိုတဲ့ဟာမျိုးပေါ့ကိုမိသားစု dementia ဖြစ်နေဆိုတာတကယ်တော့ very personally ဟုတ်တယ်မလားကိုကသူများကိုပြောချင်ရင်တောင်မှကိုကျန်တဲ့လူတွေကြိုက်ချင်မှကြောက်မယ်ဒါတွေကအရန်ကို personal ဖြစ်တဲ့သတင်းတွေဖြစ်တယ်ဒါပေမဲ့သူတို့ကဒါကို public ကိုအသိပေးတယ်ဒါကြောင့်မို့လို့သူတို့က rare choice နော် rare choice လို့okay နော် rare choice လို့ပြောတာဖြစ်တယ်လူတိုင်းမလုပ်ဘူးနော်လူတိုင်းမလုပ်ဘူးအဲ့နှစ်ယောက်လုံးကသူတို့ရဲ့သတင်းကို go public လုပ်တယ် and both would die from complications of the disease နော်နှစ်ယောက်လုံးကလည်းယောဂဆိုးရွားပြီးတော့သေသွားတာဖြစ်တယ်ဒီတော့ဒီနေရာမှာ
die from တခုခုယောဂကြောင့်သေတယ်ဆိုရင် died from လို့ပြောရတယ်เนาะတခုခုကနေသေတယ်ဘယ်ကနေသေလဲဆိုတော့ died from complications of the disease เนาะအဲ့တော့ဒီ complications ကိုဒီနေရာမှာရှုပ်ထွေးမှုတို့ဘာညာအဲ့ဒါမှပြန်တယ်ယောဂဆိုးပြီးတော့သေသွားတယ်ဟုတ်ပြီเนาะယောဂတစနဲ့ဆိုးသွားတယ် worsening ဖြစ်သွားတယ်ကွာသိလားအဲ့လိုမျိုးဖြစ်တယ် which always wins in the end ကဲတယောက်လောက်ပြောပါဘာကြောင့်ဒီနေရာမှာ which always wins in the end လို့ပြောတာလဲဘာဖြစ်လို့ wins ကအရှိမကြတော့ကွာ both would die နေနဲ့ပြောတယ်ပြီးရင် would make တွေနဲ့ပြောတယ်ဒီမှာကြတော့နောက်ဆုံးအကြောင်းမှာ both would die from complications of the disease which always wins in the end win မှာဘာလို့ s ထည့်တာလဲတယောက်လောက်ပြောပါခတ်ချောတယောက်လောက်ပြောပါကျမ live ထဲမှာရုပ်ဆိုးနေတော့တယောက်လောက်ကခတ်ချောတယောက်လောက်ပြောပါဒီမှာဟိုဘာဖြစ်လို့ဒီ win မှာ s ထည့်တာလဲလူကလည်းရွယ်နေတယ်ကြာ live ထဲမှာမဆူကတယောက်လောက်မဆူပါဘူးတဲ့ဟိုဟာတွေကလည်း comment တွေကနောက်မှပြန်တက်တယ်နော်ဘာမှကိုမမြင်ရဘူးရှင်ကဲဘာကြောင့်အဲ့လိုဖြစ်တာလဲကျမတယောက်တည်းပြောနေရလားနိုင်ဝက်လောက်ကိုဒုက္ခ which ကယောဂါကိုဆိုလိုတယ်လို့ထင်ပါတယ် okay တက်လာပြီ complications of the disease တဲ့ကိုရင်ကနေအောင်ဘာတွေပြောနေရတော့ which always win ကျမမေးတာက which ကိုမေးတာမဟုတ်ဘူး which က okay ယောဂါကိုဆိုလိုတယ်ယောဂါရဲ့ complications ပေါ့နော် complications of the disease ကိုဆိုလိုတယ်ဘာကြောင့် win မှာ s ထည့်တာလဲကျေးဇူးပြုရပစ္စုပန်ကိုပြောနေလို့ဟုတ်ပြီပစ္စုပန် okay always ကြောင့်ဟုတ်ပြီအဲ့ဒါသဘောကဘာကိုပြောချင်တာလဲသဘောကဒါမဲ့ထားပါတော့လေအများကြီးမေးရင်လည်းဟိုဘယ်လိုပြောမလဲဆိုတော့ဒီမှာ comment box မှာလည်းအရှိကြီးဖြေလို့ကလည်းမရဘူးเนาะသဘောကဘာလဲဆိုတော့ तू ကအရှိဟာအကြောင်းအရာတွေကသူ့အဖေနဲ့ဒီတယောက်ရဲ့ Sandra တို့အကြောင်းကိုပြောတာ yes အမြဲတမ်းဖြစ်နေတာဟုတ်တယ် always တို့ပါအဲ့တော့ तू ပြောချင်တဲ့သဘောကဟိုပထမအပိုင်းက both would die from complications of the disease เนาะနှစ်ယောက်လုံးကတော့ယောဂဆိုးရမှုကြောင့်သေသွားခဲ့တယ်ယောဂဆိုးရတယ်ဆိုတာလဲနောက်ဆုံးတော့ရေပုံရပြောရရင်အနိုင်ရသွားတာပဲလေပြောချင်တဲ့သဘောကဟိုအနိုင်ရတယ်ဆိုတာဒီလိုယောဂဆိုးလူဆိုတာတနေ့သေရတာကြီးပဲသေတဲ့အခါလဲများတော့ဒီယောဂရပြီးသေတာပေါ့နော်ယောဂရပြီးသေရင်လဲနောက်ဆုံးမှဒီယောဂဆိုးရွားမှုကြောင့်ပဲယောဂဆိုးရွားမှုကကိုယ်အနိုင်ယူသွားတာကြီးပဲအဲ့လိုမျိုးသဘောကိုပြောတာနော်အဲ့တော့ဒီ complications of the disease အမြဲတမ်းအနိုင်ရတယ်နော်အဲ့ဒီလိုမျိုးသိလားနော်အမြဲတမ်းအဲ့တော့ဖြစ်လေဖြစ်ထားရှိရဒီတစ်ခုတည်းမှာဖြစ်တာလား no ရေပုံရအဖြစ် yes universal truth တွေဖြစ်တယ်ဟုတ်တယ်ဟိုခုနကပြောသလိုပဲကွာဘလောက်ပဲကြမ်းမာတယ်ပဲဖြစ်ယောဂရတယ်ယောဂတနေ့တော့တခုခုနဲ့တော့သေတာပေါ့ပြီးတော့အဲ့တခုခုကလည်းဆိုးရွားပြီးတော့ complication ဖြစ်ပြီးတော့ပဲသေတာပဲပြောရမယ်ဆိုရင်နော်အဲ့လိုမျိုးပေါ့နော်အဲ့တော့အဲ့ဒီဥစ္စာအမြဲတမ်းဒီလိုပဲထုံးစံတိုင်းပေါ့လို့ပြောတာနော်ထုံးစံတိုင်းယောဂဆိုးရွားပြီးတော့နော်ဟိုတခြားလူတွေမှာဖြစ်တယ်လို့ပဲပေါ့ယောဂဆိုးရွားပြီးတော့သေသွားပါတယ်ပေါ့အဲ့သဘောမျိုးကိုပြောတာနော်သိလားအဲ့တော့ဒီ wins တို့ဘာလို့ဘာကြောင့်အဲ့လိုရေးလဲဆိုတာလေးတွေမှတ်ထားပါနော် and before any of that အဲ့ဒါတွေမဖြစ်ခင်မှာနော် but before any of that အဲ့ဒါတခုမှမဖြစ်ခင်မှာနော် before ဆိုတာဒီနေရာမှာမတိုင်ခင်ပေါ့ကွာနော်မတိုင်ခင်နော်အဲ့ before ကလည်းအခါသေးကြောက်လို့ရှိရင်မတိုင်ခင်လို့ရှေ့လို့ဒီလားအခုဟာတွေကတော့ before any of that အဲ့လိုမျိုးတခုမှမဖြစ်ခင်မှာဆိုလိုတဲ့သဘောကဆိုလိုတဲ့သဘောကဒီ Sandra ကိုအဲ့ဒီယောဂမလာခင်မှာပေါ့နော် the disease will come for Sandra the disease will come for Sandra Day O'Connor's husband John J O'Connor's the third နော်အဲ့တော့ဒီယောဂဒီဘသူ့ကို come for မလေးကြောက်စရာကြီးပါလား come for ဘသူ့အတွက်လာလဲယောဂဘသူ့ကိုလာပြီးတော့ catch လုပ်လဲအဲ့တော့ Sandra ရဲ့ယောက်ျားဖြစ်တဲ့နော်ဒီJohn J O'Connor's the third နော်သူတို့ကလည်းနာမည်တွေကိုတူအောင်ကိုပေးတာနော်သိလားအဲ့တော့ဒီဘာလို့ဒီအနောက်ကအိုင်အချောင်း3ချောင်းလား the third လို့ပြောလဲဆိုတော့ဒီ Sandra ရဲ့ယောက်ျားရဲ့အဖေပေါ့လေ Sandra ရဲ့ယောက်ခမလည်းဒီနာမည်ပဲသူတို့မျိုးရိုးမှာဒီ Sandra ရဲ့ယောက်ျားကဒီနာမည်ကိုရတာတတိယမြောက်လူဖြစ်တယ်ဒါကြောင့်မို့လို့ the third ပေါ့နော်ဒါသဘောပေါက်မှာပါဟုတ်တယ်မလားဥပမာပုပ်ရဟန်းမင်းကြီး John Paul the second တို့ဗာလဲ Benedict the 16th တို့16ယောက်မြောက်ပုပ်ရဟန်းမင်းကြီး Benedict တို့အဲ့ဒီလိုမျိုးတွေပေါ့နော်ဒီမှာလဲသူက3ယောက်မြောက်ပေါ့နော် John J O'Connor's the third ကဒီယောဂါကိုဒီလိုပဲခံစားခဲ့ရတယ်အဲ့တော့ dementia ကသူရောသူယောက်ျားရောရတယ်လို့ပြောချင်တာနော် the justice
will long be remembered for breaking the gender barrier on the Supreme Court เนาะ a brave public victory that reverberated across the American judiciary, across the legal profession she had to fight so hard to join across the nation's workplaces အဲ့ဒီဥစ္စာအဖြတ်တော့ရန်ရေးကြီးတယ်အဲ့တော့ဒီနေရာမှာ the justice ကတရားမျှတမှုမဟုတ်ဘူးเนาะပြောပြီးသွားပြီ justice ကလူကိုပြောနေတာဒါ justice က Sandra ကိုရည်ညွှန်းနေတာเนาะ Sandra Day O'Connor ကိုသူတို့က justice လို့လည်းရည်ညွှန်းတာပေါ့လေเนาะအဲ့တော့သူဟာ will long be remembered passive voice နဲ့ရေးထားတယ်เนาะအကြာကြီးပဲတတိယချင်းခံနေရအောင်မှာပါတဲ့เนาะဘယ်လိုမျိုးလဲဆိုတော့ဘာအတွက်လဲ for breaking the gender barrier အဲ့တော့ဒါကြားမခွဲခြားတဲ့ဒီ barrier ဆိုတာကအတားအဆီးပေါ့ကွာသိလားကြားမခွဲခြားမှုဟိုသူ breaking လုပ်တာဖောက်ဖျက်တာအဲ့ဒီအတွက်ကြောင့်မို့လို့ဖောက်ဖျက်နိုင်ခဲ့တဲ့အတွက်သူ့ကိုဒါသမိုင်းမှာဆိုရင်အမှတ်တွေရနေကြအောင်မှာပါသူမဒီအမှတ်ရခြင်းခံရလိမ့်အောင်မီပေါ့လေအကြာကြီးခံရလိမ့်အောင်မီအဲ့တော့ဘယ်မှာလဲဆိုတော့ on the Supreme Court ဒီ gender barrier ကဘယ်နားမှာရှိတာလဲ on the Supreme Court အဲ့ဘာပြောချင်တာလဲon the Supreme Court တရားရုံးချုပ်ကြီးရဲ့အပေါ်မှာ gender barrier ရှိနေတဲ့ဟာကို तू က break လုပ်လိုက်တယ်ပြောချင်တဲ့သဘောက तू မပထမဆုံးအမျိုးသမီးပဲလေအဲ့မတိုင်ခင်ကအားလုံးကယောက်ျားတွေကြီးပဲเนาะသဘောကအဲ့တော့ judge တွေအကုန်လုံးက judge မဟုတ်ဘူး justice တွေပေါ့เนาะအဲ့တော့ဆိုရင်ရေပုံရအပြင်6ယောက်ရှိတယ်တဲ့လားအဲ့မှာမှ तू က chief justice ဆိုတာရှိသေးတယ် chief justice ဆိုတာကအဲ့6ယောက်ရဲ့အထက်ကပေါ့တရားရုံးမှာ American နိုင်ငံတရားရုံးမှာအကြီးဆုံး chief justice တယောက်ရှိတယ်ပြီးရင်အောက်က6ယောက်လောက်ရှိတယ်ကွာသိလားအဲ့လိုမျိုးအဲ့မှာအရင်တော့ဆိုယောက်ျားတွေပဲအဲ့တော့အဲ့ gender barrier ကြီးရှိနေတယ် gender barrier ဆိုတာအတားအဆီး gender ဆိုတာတိတိုင်းကြားမှခွဲခြားတာပေါ့အဲ့ဒါကို तू က break လုပ်နိုင်တာเนาะအဲ့လိုမျိုး okay เนาะအဲ့အတွက်ကြောင့်တဲ့သူ့ကိုတတိယနေကြအောင်မှာပါတဲ့နော်သူဟာတတိယချင်းခံရအောင်မှာပါတဲ့နောက်တစ်ခုကဘာအတွက်လဲအမလေးကြည့်အောင်နော်အဲ့ဒီအော်နေခဏလေးအဲ့ဒီတော့အဲ့ဒီ a brave public victory ဆိုတာကဘာကိုရည်ညွှန်းတာလဲဆိုတော့တခြားစဉ်းစားနော် a brave public victory that reverberated across the American judiciary အဲ့တော့ American judiciary ဆိုတာတရားရေးမန်တိုင်ကိုပြောတာသို့မဟုတ်လေတရားရေး sector ကိုပြောတာเนาะတရားရေးနဲ့ပတ်သက်တဲ့ကဏ္ဍတွေအားလုံးကို judiciary လို့ခေါ်တယ်အဲ့တော့ American နိုင်ငံရဲ့ဒီတရားရေးကဏ္ဍမှာကဏ္ဍတစ်လျှောက်လုံးမှာ reverberated တစ်ချက်တန်ပြန်တိုးသွားတယ်တဲ့တစ်ချက်တန်ပြန်တိုးသွားလဲကျမကတော့ဘာမှမလုပ်ထားဘူးဘယ်လိုလုပ်ကြမလဲreverberated ဆိုတဲ့သဘောကတုန်ခါသွားတာကွာအဲ့တော့a brave public victory အမတန်ကိုပေါ့နော်ဒီရဲတင်းနဲ့ရဲရင်နဲ့ public victory ပြည်သူအနိုင်ရတာပေါ့ကွာအဲ့တော့အဲ့ဒါတဲ့ဒီ American တနိုင်ငံလုံး American တရားရုံးတရားဒီဟိုပေါ့နော်ဂန်နာကြီးတစ်ခုလုံးကိုတုံဟီးသွားစေတယ်ပြောချင်တဲ့သဘောကဘယ်လိုမျိုးလဲဆိုတော့တခါမှ main မှာဟို justice မရှိဘူးတော့သူ့ကိုခန့်လိုက်တဲ့အခါကျတော့ဒါကြီးကတကယ်တော့ public victory ပဲလေဒီတယောက်ဒါအမျိုးသမီးတယောက်အနေနဲ့justice တက်ဖြစ်တယ်ဆိုရင်နောက်ပိုင်းလည်းအမျိုးသမီးတွေတက်ဖြစ်လို့ရတယ်ဒါကြောင့်ဒါဒီ public အတွက် victory ဖြစ်တယ်နော်အဲ့တော့အဲ့ဒါဒီတကယ်လည်းရဲရင် brave ဖြစ်တယ်ပေါ့နော် a brave public victory ဆိုတာအဲ့ဒါကြီးတစ်ခုလုံးကအရှိအဟာကိုပြန်ညှိုးတာနော်သိလားရှောက်ဟိုတခြားလဲတွေးမနေနဲ့ဘူးနော်ဒီ a brave public victory that reverberated across the American judiciary ဆိုတော့ဒီတရားရေးနယ်ပယ်မှာတကယ်ကိုတုံခါသွားစေတဲ့ဟိုဘယ်လိုပြောမလဲတုံဟီးသွားစေတဲ့အောင်မြင်မှုပြည်သူအောင်မြင်မှုကြီးပေါ့ကွာအဲ့ဒါကဘာဝင်ညှိုးနေရလဲအရှိက gender barrier ကိုသူဖောက်ဖျက်နိုင်တယ်ဆိုတာကိုပြောနေရနော်သိလားအဲ့လိုမျိုးနားဟောလေလားမသိဘူးကျမပြောတာဟိုနားလေပါသလားရှင်တစ်ချက်လောက်အဲ့ဒါနားလေလားရှင်ကျမပြောတာအဲ့တော့ brave public victories ဆိုတဲ့ဟာ yes ဟုတ်ပြီ so မတ်စောသိများလားဟုတ်ပြီနော်ဟုတ်ပြီအဲ့တော့ပြောချင်တာအဲ့ public victory ကဘာကြီးလဲဆိုပြီးတော့ထင်းနေဦးမှာ public victory အရှိက gender equality ကို तू က break လုပ်နိုင်တဲ့ဟာကြီးကို तू ကပြန်ပြီးတော့မှဟို comma နဲ့ရည်ညွှန်းတာအဲ့တော့နားလည်မှဖြစ်မယ်ဘာလို့လဲဆိုတော့အနောက်မှာ across the legal ဘာညာကွက်တွေနဲ့ပါသေးတယ်နော်အဲ့တော့အဲ့မှာကျွန်မတစ်ခုနည်းနည်းပြမယ်ဘယ်ဟာလဲဆိုတော့ will be remember Supreme Court judiciary ပြီးတဲ့အခါကျတော့ तू ကacross the legal profession she had to fight so hard to join အဲ့မှာအဲ့ဒီကြောင်လုံးအဲ့ဒီ comma နှစ်ခုကြားထဲ across ကစကြည့် across the legal profession
အဲ့မှာ legal profession နဲ့ရှိကြတယ်မှာ that ဆိုတာမြုပ်ထားတယ်နော်အဲ့ဒါကိုသိမှဖြစ်မယ် across the legal profession that she had to fight so hard to join အဲ့တော့ okay across ဆိုတာကဒီလိုကွာသူတို့ကဒီနယ်ပယ်ကြီးမှာ across ဆိုတဲ့သဘောကဟိုဘယ်လိုပြောမလဲ across the spectrum ဆိုပုံစံမျိုးပေါ့ဒီနယ်ပယ်တစ်ခုလုံးမှာလို့ပြောချင်တာเนาะအဲ့နယ်ပယ်တစ်ခုလုံးမှာအဲ့နယ်ပယ်ကဘာတော့ the legal profession ဒီတရားသူကြီးတို့တရားရေးနဲ့ပတ်သက်တဲ့ profession ပေါ့နော်အဲ့တရားရေးနဲ့ပတ်သက်တဲ့ profession in general ပေါ့လေအဲ့ဒီမှာအဲ့ဒီဟာကိုသူမက that she had to fight so hard to join သူမက join လုပ်ခဲ့ဖို့ရာဘယ်လိုလုပ်ခဲ့ရလဲ she had to fight so hard အရန်ကိုသူမ fight လုပ်ခဲ့ရတယ်နော်လွယ်နဲ့ရခဲ့လားကျမမှာ connection မိလို့ဆိုပြီးတော့တယောက်ကလားအဲ့လိုမဟုတ်ဘူးလေသိလားသူတို့ခေတ်တုန်းကလည်းသူတို့ကယောက်ျားတွေအလိုမရှိဘူးပေါ့နော်အဲ့လိုမိန်းမတက်ဖြစ်တာတော့အဲ့ဒါရှိရကွာအခုခေတ်လည်းရှိသေးတယ်အဲ့လိုအဲ့တော့ပြောချင်တာကအမေရိကန်မှာတော့ရှိသေးတယ်အဲ့တော့အဲ့ဒါကြီးကသူမအမတန်ကိုသူမ fight ခဲ့ရတာပြီးတော့ fight တယ်ဆိုတာဘယ်လိုမျိုးလဲဆိုတော့သူမဒီနော် she always had to prove that she was better than men နော်လူဒီ always better than men နော်ယောက်ျားတွေထဲသူမပိုတော်တယ်ပိုတော်မှပဲ justice တက်ဖြစ်မှာပေါ့ဟုတ်တယ်မလားဥပမာ judge ထဲမှာလည်းတရားသူကြီးအများကြီးပဲ judge တွေထဲမှာအောက်ကလက်အောက်ငယ်သားယောက်ျားတွေအများကြီးပဲရှိတယ်အဲ့တော့အဲ့ယောက်ျားတွေကမဖြစ်ဘဲနဲ့သူမ justice တက်ဖြစ်မှာတော့ဒီသူမကဒီလူတွေထက်အများကြီးပိုတော်တယ်ဆိုတာ she constantly had to prove နော်အများအား proof လုပ်နေရတယ်သူကအဲ့တော့အများအားစဉ်းစားတွေးခေါ် fight နေရတယ်အဲ့တော့ the legal profession legal ဆိုတာတရားရေးကိုပြောတာပဲเนาะအဲ့တော့ legal profession that အဲ့ that ကိုမမေးနဲ့เนาะ that she had to fight so hard to join အဲ့တော့အဲ့ဒီ legal profession တလျှောက်မှာเนาะပြီး American တလျှောက်မှာအဲ့တော့ဒီမှာ across the American judiciary across the legal profession that she had to join she had to fight so hard to join အဲ့လိုเนาะ across သုံးနည်းတွေကြည့်เนาะသူက across တခုပြီးရင် now across တခုအဲ့ဒါအဲ့နယ်ပယ်တွေတလျှောက်မှာနယ်ပယ်တွေတလျှောက်မှာလို့ပြန်ရတယ်เนาะacross the nation's workplaces เนาะ now across ကဘာလဲဆိုတော့ဒီနိုင်ငံရဲ့ရေပုံရပြောမယ်ဆိုရင်တော့တခြား workplaces ဆိုတာကအခြားသောဒီလုပ်ငန်းနယ်ပယ်တွေလို့ပြောတာပေါ့အဲ့တော့ပြောချင်တဲ့သဘောကတခြားနယ်ပယ်တွေမှာလည်းဒီ gender inequality ဆိုတာရှိမှာပဲเนาะခွဲခြားမှခွဲခြားဆိုတာရှိမှာပဲအဲ့တော့သူက justice step ဖြစ်တယ်ဆိုတာကတခြားသော workplace တွေကိုလည်းရိုက်ခတ်တာပဲလေပြောချင်တာကောင်းတဲ့ရိုက်ခတ်မှုပေါ့ကွာအဲ့ဒါကြောင့်မို့လို့သူမကဒီ reverberated เนาะ reverberate ဆိုတာသိရမလား reverberated ဆိုတာပါတယ်တုံခါမြည်ဟီးတာကွာသိလားရိုက်ခတ်တာသူမဒီဟာတက်ဖြစ်တာကတကယ်ကို victory ပဲ public victory ပဲဘယ်ကိုရိုက်ခတ်လဲဆိုတော့ across the American judiciary across the legal profession that she had to fight so hard to join ပြီးတော့မှ across the nation's workplaces ဟုတ်ပြီနော်အဲ့ဒီလိုမျိုးပြန်ရတယ် okay နော်အဲ့ဒါကြရင် across နဲ့ဟို across ကဟိုလိုဒီလိုဒီ across ကဟိုလိုဒီလိုဖြစ်နေအောင်အဲ့ဒါဘာသာပြန်လို့ရှိရင်အဲ့ဒီစာကြောင်းကြီးတစ်ကြောင်းလုံးကိုဒီတိုင်းပြန်လို့မရဘူးတခွဲပြီးတော့ဖြတ်ရတယ်ဖြတ်ချရတယ်အဲ့ဒါလေဖြတ်ချပြီးတော့ကိုယ့်ရဲ့ဒီမြန်မာစာရဲ့ nature ပေါ့nature ပုံစံမျိုးဘလို့အဓိပ္ပာယ်မပြတ်အောင်ဘလို့လုပ်ရမလဲတော်တော်စဉ်းစားရတယ်ဒီလိုမျိုးဝတ်ကြတွေဆိုရင်လေတကြောင်းနဲ့ပြန်လို့ကတော့အဲ့မှာလုံးဝပဲ no တကြောင်းနဲ့ပြန်လို့ကတော့လုံးဝအဆင်မပြေဘူးအဲ့ဒါအဲ့လိုပြန်တဲ့လူတွေရှိတယ်နော်အဲ့မကောင်းဘူးအဲ့ဒါဘာလို့နားမလဲဘူးဖတ်တဲ့လူကဘာတွေပြောနေပါလဲဆိုဖတ်တဲ့မြန်မာဘာတွေပြန်နာပါလဲလို့ထင်လိုက်မယ် okay she also deserves credit အဲ့တော့သူမကချီးကျူးထိုက်တယ်ပေါ့ deserves credit နော်ရေးတဲ့ပုံ credit ကို credit ရဖို့ထိုက်တန်တယ်ပြောချင်တာချီးကျူးထိုက်တယ်လို့ပြောတာနော်she also deserves credit however for having broken a second boundary အဲ့တော့ပြောချင်တာကဒုတိယဒီအတားအဆီးကြီးကိုဖြိုဖျက်ခဲ့တဲ့အတွက်လဲသူမကချီးကျူးခံထိုက်တယ်အဲ့တော့ဒီခုနကပြောတဲ့ justice တက်ဖြစ်တယ်ဆိုတော့အရင်တော့ယောက်ျားတွေပဲတက်ရှိတယ်အခုကသူမကမိန်းမတယောက်အနေနဲ့ဒါကိုဟလာ gender barrier ကိုဖောက်ဖျက်နိုင်တဲ့ဒါက credit တစ်ခုပထမ credit ဟုတ်တယ်နော်ပထမ barrier ပေါ့ပထမ boundary ပေါ့အတားအဆီးပေါ့အဲ့ဒါကိုသူမ break လုပ်နိုင်တဲ့ဒါအတားအဆီးတစ်ခုနောက်တစ်ခုကကြတော့ဗာလဲ second boundary ကဗာလဲ second boundary ကအခုမှပြောမှာ
အဆက်ကလေး20နဲ့တွေ့လား boundary ရဲ့အနောက်မှာအဆက်ကလေး20နဲ့အဲ့တော့အဲ့ boundary သူပြောတဲ့ဒီဒုတိယအတားအဆီးကဘာတုံးဆိုတာအဲ့အဆက်နောက်ကဟာဒုတိယအတားအဆီးကိုပြောတာပဲเนาะအဲ့လိုမျိုးလဲသိရတယ်เนาะသိလားဒီအဆက်20ကဘာလို့ရောက်နေရလဲထင်းနေအောင်မယ်ဒီအဆက်20ကအဲ့ဒါကိုဘယ်လိုခေါ်လဲအင်္ဂလိပ်လို column semicolon မေ့ဝိုင်းထိုက်ပါတော့အဲ့အဆက်20အခုလောလောဆယ်အဆက်20ကိုမေ့နေအဲ့ဒါဘာခေါ်ပါလဲ anyway အဲ့ဒီဟာရှင်းပြတယ် she spoke with rare candor about how Alzheimer's disease plays out နော် she spoke with rare candor သူမကပြောဆိုခဲ့တယ် with rare candor candor ဆို frank ဖြစ်တာ honest ဖြစ်တာအထူးသဖြင့် frankness ကိုပြောတာ frank ဖြစ်တယ်ဆိုတာပွင့်လင်းမြင်တာပွင့်လင်းတာသူကပွင့်လင်းပဲရှုပ်ဝက်မနေဘူးအဲ့တော့ rare candor candor ကဘလို့ candor မျိုးလဲဘလို့ပွင့်လင်းမှုမျိုးလဲဆိုတော့အမတန်ရှားပါတယ်ပွင့်လင်းမှုနဲ့သူမကပြောခဲ့တယ်เนาะလူတိုင်းမပြောတဲ့ဟာတွေကိုသူမပြောခဲ့တယ်လို့ပြောတာအဲ့တော့ rare ဆိုတာအဲ့တဘောကိုပြောတာเนาะ about how Alzheimer's disease plays out เนาะအဲ့တော့ by the way ပြောရအောင်မယ် Alzheimer's disease မှာအမြဲတမ်း Alzheimer's မှာ apostrophe s ပါတယ်เนาะအဲ့ဒါလေးမှတ်ထားပါအဲ့တော့ Alzheimer's disease ကဘလို့မျိုးဖြစ်ပေါ်အဆင့်ဆင့်ဖြစ်ပေါ်လာတဲ့ဆိုတဲ့ဥစ္စာကိုလည်းသူမကပုံမှန်လင်းလင်းပြောခဲ့တယ်တဲ့เนาะအဲ့တော့အဲ့နောက်က dash တွေနဲ့အဲ့ဒါတွေကလည်းတကယ်တော့အဲ့ဒီဟာကိုဆက်ဆက်နေတဲ့သဘောတွေပဲ with its heavy responsibility and complex ethical issues within the private confines of a marriage เนาะfull colon နဲ့ဟုတ်ပြီစောကြောကလေး full colon ဟုတ်ပြီ full colon ငါအစကလေးနဲ့စက full colon ဟုတ်ပြီအခုသတိရပါပြီကျေးဇူးပဲเนาะ okay ဒါဆိုရင် Alzheimer disease ဘယ်လိုမျိုးဖြစ်ပေါ်လာသလဲဆိုတဲ့ဟာကိုသူမကပုံမှန်လင်းလင်းသူများတွေမပြောတဲ့ပုံစံမျိုးနဲ့ပြောတယ်เนาะအဲ့ဒါဘယ်လိုအဲ့တော့ place out ဆိုတာလေးမှတ်ထားနော် place out ဆိုတဲ့သဘောကဒီနေရာမှာဘာကိုပြောချင်တာလဲဆိုတော့ develops ကိုပြောတာ develop ဆိုတာတိုးတက်တယ်လို့မပြန်ရဘူးဒီနေရာမှာဖြစ်ပေါ်ပြောင်းလဲတယ်လို့ပြန်ရတယ် disease ကဘယ်လိုလုပ်တိုးတက်တာတော့တိုးတက်တယ်လို့မပြန်ရဘူးเนาะအခြေအနေဘယ်လိုပြောင်းလဲနေတယ် develop ဆိုတာတကယ်တော့ပြောင်းလဲတယ်လို့ပြန်ရတဲ့နေရာတွေရှိရเนาะဥပမာ keep me informed about how the situation develops no? or how the situation is developing နော်အခြေအနေဘယ်လို develop ဖြစ်နေရဆိုတာငါ့ကို inform လုပ်ပါဆိုတော့ပြောချင်တယ်ငါ့ကိုအသိပေးပါအများအားသတိပေးပါအများအားအသိပေးပါအဲ့တော့ develop ဒီတိုးတက်တယ်လို့မပြန်ရဘူးတချို့နေရာတွေမှာဖြစ်အစင်းစင်းဖြစ်ပေါ်ပြောင်းလဲနေတယ်လို့ပြန်ရတယ်ဟုတ်ပြီနော်အဲ့လိုမျိုးဟုတ်ပြီဟုတ်ပြီ full colon ဟုတ်ပြီ colon တွေကိုပြောနေတာ okay နော်ကျွန်မမေ့နေအဲ့အဆက်နှစ်ဆက်ကိုမေ့နေတာ okay နော်ဒါဆိုရင်တော်တော်လေးချွေးပြန်လာပြီ aircon လည်းမဖွင့်ရဘူးတကြရင်အပန်ကမြည်နေမှာဆိုလို့ဒီ aircon လည်းပြောင်းမှဖြစ်တော့မယ်အဲ့ဒီတော့ခါခဏလေးနော် place out ဆိုတာလေးမှတ်ထားနော် place out က development အတူတူပဲအဲ့တော့ဒီ disease ဘယ်လိုမျိုးဖြစ်ပေါ်လာတယ်ဆိုတာကိုသူမပုံမှန်လင်းလင်းပြောတယ် with its heavy responsibility အဲ့တော့ဒီယောဂဖြစ်လာတော့နောက်ကတာဝန်ဝတ္တရားတွေကပေါ့လေးလားယောဂရပါတယ်ဆိုမှတော့ဘယ်လိုလုပ်ပေါ်မှာလဲ heavy responsibility and complex ethical issues เนาะအဲ့တော့ ethical issues ဆိုတဲ့သဘောက ethical ဆိုတာသိမလား ethic နဲ့ဆိုင်တော့စံလူမှုရေးစံတွေနဲ့ဆိုင်တော့အဲ့လိုပြောချင်တဲ့သဘောက ethical issues ဆိုတဲ့သဘောကွာဥပမာဆိုလို့ရှိရင်သူကဘယ်လိုမျိုးလဲဆိုတော့ဒီယောဂဖြစ်လာလို့ရှိရင်ဥပမာethical issues ဆိုတာတချို့နားလည်မယ်ထင်ပါတယ်เนาะထားပါတော့ဥပမာမိဘကိုမြန်မာပြည်မှာဆိုမြန်မာပြည်လိုနေရာတွေပို့ဆိုတာပါเนาะအဲ့လိုမျိုးမိဘကိုအသက်ကြီးလာလို့ရှိရင်ဒီဘိုးဘွားရိတ်သားပိုးတင်မပိုးတင်เนาะအဲ့လိုဘိုးဘွားရိတ်သားပိုးတင်မပိုးတင်ဆိုတော့အဲ့ဒါ ethical issue ပဲလေတကယ်တော့ပို့တယ်မပို့တယ်အဲ့လိုမျိုးเนาะအဲ့သဘောမျိုးတွေပြောတာ ethic နဲ့ဆိုင်နေဆိုတော့စံနှုန်းတွေနဲ့ဆိုင်တာဒါတွေကလည်းတကယ်တမ်းတော့တယောက်နဲ့တယောက်တော့မတူပါဘူးเนาะအဲ့တော့ complex ဖြစ်တယ်အဲ့ဒီကိစ္စတွေကเนาะလူမှုရေးနဲ့ဆိုင်တဲ့စံနှုန်းတွေပေါ့ကွာသိလားလူမှုရေးနဲ့ဆိုင်တဲ့စံနှုန်းတွေပေါ့ issues ဆိုပြဿနာတွေเนาะဒီနေရာမှာပြဿနာတွေအကြောင်းအရာတွေပေါ့နည်းနည်းမလွယ်တဲ့အကြောင်းအရာတွေပေါ့เนาะအဲ့တော့အဲ့ဒါတွေပါလာတယ်ပေါ့เนาะ within the private confines of a marriage เนาะအဲ့တော့အဲ့ဒီ ethical issues တွေဘာမှပေါ်နေရလဲဆိုတော့ within the private confines of a marriage အိမ်ထောင်တစ်ခုရဲ့အတွင်းဘက်မှာပေါ်နေတာเนาะအဲ့တော့ပြောချင်တာကယောက်ျားကိုเนาะယောဂရနေတဲ့ယောက်ျားကိုထားပြီးတော့အလုပ်သွားတဲ့မသွားတဲ့ဒါ ethical issue ပဲ complex မဖြစ်ဘူးလားဖြစ်တယ်လေဘာဖြစ်လို့လဲဆိုတော့မရှုပ်ထွေးဘူးလားပြောချင်တဲ့သဘောကရှုပ်ထွေးတယ်เนาะအဲ့ဒီကိစ္စတွေကဘာလို့ဆိုထားခဲ့ရမလို့အလုပ်ပဲသွားလို့ရမလို့
သူကြည့်လိုက်လို့ရှိရင်လည်းအလုတ်ကလည်းအမတန်ကိုကြီးကျယ်ခမ်းနားတဲ့တကယ်ကို justice ကြီးဖြစ်နေတယ်နော်သိတာဟုတ်တယ်မလားအဲ့ဒီလိုမျိုးနော်လှုပ်တဲ့မလှုပ်တဲ့နဲ့အဲ့တော့အိမ်ထောင်တစ်ခုရဲ့အတွင်းဘက်မှာဖြစ်နေတဲ့ဒီ ethical issues တွေရန် complex ဖြစ်တယ်အဲ့ဒါတွေပါလာတယ်ပေါ့ကွာနော် disease ကအဲ့လိုမျိုးတွေပါလာတယ်ပေါ့ဟုတ်ပြီလားနော်ရလားမသိဘူးပြီးတော့မှာပါSandra and John O'Connors met in the early 1950s when both were students at Stanford Law School. အဲ့ဒီသူတို့နှစ်ယောက်ကဗမာတွေ့တာလေသူနဲ့သူ့ယောက်ျားနဲ့နော် Sandra နဲ့ဒီ John နဲ့ကဆိုသူ့နာမည်က Sandra Day နော်သူက Sandra သူက O'Connor ဆိုသူ့ယောက်ျားနာမည်ယူထားတာပေါ့ John O'Connor နဲ့ညားလို့သူကဒီ O'Connor နာမည်ဖြစ်သွားအခုထိလည်းအဲ့ဒီနာမည်ပဲကြံနေခဲ့တာပေါ့နော်အဲ့တော့သူတို့က1950အစောပိုင်းကာလတွေမှာတွေ့တာဖြစ်တယ်အဲ့တော့ in the early 1950s နော် in the early 1950s နော် in the early 1950s နော် when both were students at Stanford Law School အဲ့တော့ Stanford တက္ကသိုလ်ဆိုတာကတော့ဒါတော်တော်များသိမယ်လို့တော့ယူဆတာပဲဟုတ်လားအမေရိကန်မှာ Ivy League တက္ကသိုလ်တွေဆိုတာရှိရလေနော်တကယ်ကိုထိပ်တန်းဟဲ့လားအဲ့တော့ Massachusetts တို့ Harvard တို့နောက်ပြီးတော့အဲ့ဒီ Stanford တို့ဘာလို့ပေါ့ကွာအဲ့ဒီဥစ္စာနော်အဲ့တော့အဲ့ Stanford မှာပြောမယ်ဆိုရင် American နိုင်ငံရဲ့ဒီနိုင်ငံရေး great တွေကိုကြည့်လိုက်လို့ရှိရင် Stanford ကများတယ်ဥပမာ Condoleezza Rice တို့လည်း Stanford ကတက္ကသိုလ်ပါပဲနော်နောက်အများကြီးပါပဲနော် Yale ပါလည်းရှိသေးတယ်နော်ဟိုကတော့ Hillary Clinton တို့ဆို Yale Law School ပါသူတို့ကလည်းရှေ့နေတယ်ပဲသူတို့ကတော့ Yale တက္ကသိုလ်က Law School ကအခုဒီက Stanford ရဲ့ Law School ကနော်ဒါဥပဒေပြင်တင်တဲ့ဟာပေါ့လေသူတို့မှာကသိပါတယ်နော်ဒီ campus အမျိုးမျိုးရှိရမလားတက္ကသိုလ်ရဲ့လက်အောက်မှာ campus အမျိုးမျိုးရှိတယ်အဲ့ဒါတွေကိုသူတို့ကနာမည်တွေပေးထား law school ဘာ school ညာ school ပေါ့ကွာနော်အဲ့လိုမျိုးတွေပေါ့အဲ့မှာသူတို့နှစ်ယောက်က1950အစောပိုင်းကာလတွေမှာတွေ့တယ်တဲ့နော်အဲ့တော့ in the early 1950s အဲ့ဒါရေးပုံလေးမှတ်တာနော်An appointment to work on a law review article together extended into a couple of beers, and soon they'd gone on 40 dates in 40 days. Amelie. Okay, an appointment to work through ဘယ်လိုတွေ့တာလဲဆိုတော့ appointment ဒါချိန်ပြီးတော့လုပ်ကြတယ်ပေါ့ဘာလုပ်တာလဲဆိုတော့ to work on ဆိုတာကဒီနေရာမှာအလုပ်လုပ်တာတော့မဟုတ်ဘူးတခုခုပေါ်မှာတခုခုလုပ်တဲ့စာရေးတယ်ဆိုလဲ work on အဲ့လိုမျိုးပြောတခုခုဖြစ်မြောက်အောင်လုပ်တာ work on အဲ့တော့ a law review article အဲ့တော့ပြောမယ်ဆိုရင်တော့ဒီဥပဒေနဲ့ဆိုင်တဲ့ article တခု together အတူတကွရေးဖို့ဆိုပြီးတော့စလိုက်တာ appointment ကနေပြီးတော့မှသူကဘလို့တွေ extend တွေဖြစ်သွားလဲ extend ဆိုတာချဲ့သွားတာပေါ့ကွာအဲ့တော့အစကတော့ appointment လေးတစ်ခုနဲ့ပဲသူတို့ဒါလေးရေးကြမယ်အတူတူရေးကြမယ်ဆိုပြီးတော့မှအဲ့အတူကနေပြီးတော့မှတယောက်နဲ့တယောက် chemistry တွေမိပြီးတော့ဘာဖြစ်လဲ love at first sight တွေဖြစ်နေမှာပေါ့နော်အဲ့လိုမျိုးပေါ့တယောက်နဲ့တယောက်ကြိုက်ပြီးတဲ့ခါကျတော့ extended into a couple of beers beer နဲ့ beer တော့ရအောင်ဆို day နှစ်ကြိမ်အဲ့လိုမျိုးပေါ့နော်အဲ့လိုတစ်ကြိမ်နှစ်ကြိမ်တွေဖြစ်ပြီးတော့မှ and then soon မကြခင်မှာပဲသူတို့ဘာလုပ်လဲ they'd gone သူတို့သွားပြီးတဲ့တိတ်မကြခင်မှာဘာဖြစ်လဲ 40 dates and 40 days တဲ့ရက်40မှာ date ဘာဖြစ်တယ်အခါ40 date ပြီးသွားပြီဆိုတာတော်တော်ကြိုက်တာပေါ့နှစ်ယောက်သားတာတော်တော်ကိုသဘောတွေကြပြီးတော့မှအဲ့တော့ John was charming John ကဆွဲဆောင်မှုရှိတယ်လို့ပြောတာနော် John was charming ကလည်း charming ဆိုတာလေးမှတ်တာနော် charming မိန်းမဖြစ်ဖြစ်ယောက်ျားဖြစ်ဖြစ် charming ချစ်စရာကောင်းတယ်ဆွဲဆောင်မှုရှိတယ် and impressed by her intellect နော်အဲ့ဒီစကားလေးမှတ်တာJohn is charming အဲ့ဒါက adjective နဲ့ရေးတာ John is charming John was charming John ကချစ်စရာကောင်းတဲ့ဒါတကန်တာ and သူဘာဖြစ်တော့ he was နော် John was ကိုပါပြန်ယူရမယ်နော် impressed က was ပါမှဖြစ်မယ်နော် he was impressed သူအထင်ကြီးတယ်ဘယ်သူ့ကိုလဲဘာကိုလဲ by her intellect လို့ဆိုရတယ်နော် intellect မဟုတ်ဘူးကျေးဇူးပြုရဲ့ intelligent ကလာတာ intelligence တို့ဘာလို့လာသဘောမျိုးပဲဒါပေမဲ့ intellect ဆိုတာကွာအတွေးအခေါ်ကောင်းတာနော်ထက်မြက်တာအဲ့လိုမျိုးအတွေးခေါ်နိုင်ဆိုတာအရန်ကောင်းတာပေါ့အဲ့လိုမျိုးအဲ့တော့ intellect in မှာဖြစ်ရတယ်နော်အဲ့တော့ဒီ John ကဒီတယောက်ကိုကြည့်ပြီးတော့နော် Sandra Day ကိုကြည့်ပြီးတော့ဟဲ့တော်လိုက်တာဗောရန်ကို intelligent ဖြစ်တာပဲရန်လဲ intellect ကအဲ့ထက်ပိုမဲ့သဘောရှိရယ် intelligent ထက်ကို तू က intelligent လည်းဖြစ်တယ်ပြီးလို့ရှိရင်ဘယ်လိုပြောမလဲအထာသိတယ်အဲ့ဒီလိုမျိုးပေါ့နော်အဲ့ဒီလိုမျိုးဟိုတယောက်က googling ကိုကြည့်တာ John ကိုသွားကြည့်တာချောတယ်တဲ့အေးဟုတ်တယ်နော် John ကချောတယ် yes မချောဘဲနဲ့လဲဒီတယောက်ကဘယ်ကြိုက်မလဲဒီလောက်ထိတစုံတရာမချောဘဲနဲ့ charming တစုံတရာ charming မဖြစ်ဘဲနဲ့တော့ justice ဒီလောက် justice ကြီးတယောက်ကကြိုက်ပါ
Okay, now okay. By the time he asked her to marry him, by the time of when ကိုပြောတာပေါ့နော် when အဲ့တော့သူမကိုသူ့ကိုလက်ထပ်ပါလို့ပြောတဲ့အချိန်မှာ she had reportedly turned down 3 other proposals နော် reportedly ဆိုတဲ့စကားမှတ်ထားနော်အဲ့လိုပြောကြတာပဲလို့ပြောတာတကယ်တမ်းဒီတယောက်ကတခါတလေကိုရေးတဲ့အကြောင်းအရာမသိဘူးဆိုရင် reportedly ဆိုတာထည့်ပြီးပြောရတယ်She reportedly said she said လို့ပြောမယ်အစားဘယ်လိုပြောရလဲ she reportedly said ဒါဆိုလို့ရှိရင်အဲ့ဒါဘာဖြစ်သွားတာလဲဆိုတော့အနှောင်သွားလွတ်တာပေါ့နော်အဲ့လိုမျိုးအနှောင်သွားလွတ်တယ်နော်ပြောချင်တဲ့သဘောကအဲ့လိုပြောတယ်လို့ကြားတယ်အဲ့လိုမျိုးနော်သိလားတဆင့်စကားနော်အဲ့တော့ပြောချင်တဲ့သဘောကဒီ Ronald Reagan ရဲ့သမီးကဒီကိစ္စကိုမြင်ခဏလေးဒီကိစ္စဘာကိစ္စတော့ turned down 3 other proposals နော် proposals are marriage proposals ကိုပြောတာဒီနေရာမှာသူ့ကိုလက်ထပ်ဖို့တောင်းဆိုတဲ့ proposals တွေ3ခုတိတိကိုညှင်းခဲ့ပြီလို့ကြားတယ်နော်အဲ့တော့ပြောချင်တာကဒီ Ronald Reagan ရဲ့သမီးကဒီဥစ္စာကိုရေးတယ်ပေါ့အဲ့မဲ့ तू ကအကုန်မသိနိုင်ဘူးလေဟုတ်တယ်မလားအကုန်မသိနိုင်ဘူးအဲ့လိုတော့ပြောကြတာပဲပေါ့အဲ့တော့ John ကသူ့ကိုလက်ထပ်ခွင့်တောင်းတဲ့အချိန်မှာ Sandra ကရှေ့ကလူ3ယောက်ကိုညှင်းပြီးသွားပြီ तू ကနော်အဲ့လိုမျိုးပြောချင်တဲ့သဘောကဖြစ်တယ်ပေါ့ကွာသူ့ကိုကြိုက်တဲ့လူများတယ်ပေါ့နော် including one from William Rehnquist ဆိုတာအဲ့ Chief Justice ကိုပြောတာနော်အဲ့ဒီ Sandra တို့အတန်းမှာနော်ဒီအဲ့ Sandra ကအဲ့ law school ကိုလည်း तू ကတကယ့်ကိုထူးထူးချွန်ချွန်နဲ့ဝင်ခွင့်ရပြီးတော့အဲ့မှာ तू ကsomewhere အောင်တာဒီဘွဲရတဲ့အခါကျတော့ तू ကအဆင့်3အနေနဲ့ရတယ်အဆင့်3အနေနဲ့ရတယ်မှာဒီ William Rehnquist ကအဆင့်1သူကအဆင့်1ပြီးတော့ William Rehnquist ကဒီ justice အားလုံးကိုအုပ်ချုပ်တဲ့ Chief Justice ဖြစ်သွားတယ်ဆိုတော့တကယ် great တကယ်သူ့ထက်ကြီးရတော့ဘာမှမရှိတော့ဘူးเนาะအဲ့တော့ William Rehnquist ကလည်းသူ့ကို propose လုပ်တယ်เนาะသူ့ကိုလက်ထပ်ပါလို့ propose လုပ်တယ်ဘယ်လိုပြောလဲ William Rehnquist ကဘယ်လိုပြောလဲခုနပြောတဲ့ full column နဲ့သူကဘာပြောလဲ to be specific Sunday will you marry me this summer Sunday ပေါ့နော်မင်းကဒီနှစ် summer မှာလက်ထပ်မလားအဲ့တော့ပုံမှန်လင်းပြောရရင်တော့အဲ့လို to be specific Sunday เนาะအဲ့လိုမျိုးတဘောက specific ဆိုတာဒီအကြောင်းကိုပဲပြောတေချာပြောရမယ်ဆိုရင်ပေါ့နော်ပုံမှန်လင်းပြောရမယ်ဆိုရင်တော့တဲ့မေးရမယ်ဆိုရင်တော့ဘာသာပြန်ရတာနည်းနည်းတော့ခက်တယ်ဒီဥစ္စာတခြားဟာတွေ तू ပြောရင်းနဲ့ to be specific Sunday will you marry me this summer အဲ့လိုမျိုးလေနော်အဲ့တော့ဒါပေမဲ့ तू လက်ထပ်လားမလက်ထပ်ဘူးเนาะ William Rehnquist ကို तू လက်မထပ်ဘူးနည်းနည်းပဲ date လုပ်တယ်လို့ပြောတယ်ဒါတခြားဟာတွေမှာဖတ်လာတာ Okay she accepted John apostrophe S က John's proposal အဲ့ဒါလေးမှတ်တာเนาะ John's apostrophe S အဲ့ဒါ John's William Rehnquist ရဲ့ proposal ကို तू က turn down လုပ်တယ်တခြားလူသုံးရဲ့ proposal turn down လုပ်ပြီးတော့ William ရဲ့ John ရဲ့ proposal ကိုလက်ခံခဲ့တယ် and they were wed in 1952 1952မှာသူတို့လက်ထပ်ခဲ့တယ်အဲ့တော့ they were married လို့ပြောလားမပြောဘူးเนาะစာပေတန်လေးနဲ့ they were wed เนาะ they were wed wedding လို့ပါတော့အဲ့ရလာတာလေเนาะ wed เนาะthey were wed in 1952တဲ့ဆောင်းပါးကိုဘယ်လိုယူရမှာလဲတဲ့Facebook မှာရှိရနော်သိလား Facebook ကျမ Facebook ကိုသွားလိုက်ပါနော် Facebook မှာရှိပါတယ်ရှင်ကျမ link တော့ပေးဖို့မေ့သွားတယ် Okay နော်အဲ့ဆိုရင်She followed him to Germany when she served in the army တဲ့ကဲဘယ်နှစ်ယောက်တွေတော့ကြံသေးတယ်ကြောင့်ပူတော်တော်ပူလာပြီဒီဟာကိုဖွင့်လိုက်ရင်လည်းဘုံကနေဒိုင်းကနေတွေများအတန်တွေမြင်မလားမသိဘူးနော်8နာရီလဲထိုးသွားပြီဒါပေမဲ့လည်းပဲကျွန်မဆက်ပြောမယ်ဘာလို့လဲဆိုတော့နောက်တစ်ခါဆိုတာကမသေးကြဘူးပြီးတော့တိတ်လည်းမကြံတော့ဘူးတိတ်မကြံတော့ဘူးကဲကျွန်မနည်းနည်းလောက်မေးပြရစေအခြေအနေတွေဘယ်လိုရှိပါသလဲတယောက်လောက်ပြောပါဦးအမတန်ကိုဆွဆွရပေါ်နေတဲ့ live ကြီးနဲ့လွှင့်ပြီးတကားလားမြင်ရတစ်ချက်မမြင်ရတစ်ချက်တစ်ခါတလေကျမကိုပုံနေလဲကိုပြန်မကြည့်ဘူးကို live တွေလဲကိုမပြန်မကြည့်ဘူးကိုကြည့်ပြီးတော့ကိုစိတ်တွေညစ်လို့ Hello teacher တဲ့ရှိပါတယ်တဲ့ငိမ့်စုထိုက်ကတော့ရှိတယ်ဆိုတာကိုအများအားယုံကြည်ပါတယ်ကျန်တဲ့လူများကျမအဲကုန်းနဲ့ဖွင့်လာတယ်ဒီအတန်ကတအားများစုသလားမသိဘူးတစ်ချက်လောက်ပြောပါနော်တော်တော်ဆိုးတဲ့ line ပါလားဒါကိုပိတ်လိုက်မယ်အောက်ကဘာတွေပြောနေလဲ
အဆင်ပြေပါတယ် teacher so far so good ဟုတ်ပြီဖွင့်မှဆရာမမစူပါဘူးတဲ့ရှိနေပါတယ်တော်ပါသေးရအမလေးမတ်ထထလင်းတို့ okay ငိမ့်စုတိုင်းမစူပါအန်တီတာလင်းရှိပါတယ်တဲ့နော်အဲ့ဒါရှိပါတယ်တဲ့မင်းစော်ဦး okay ရပါတယ် it's okay win set ဆိုတာဘာတူလဲ win set ကရှမ်းမီလီ okay မစူပါကိုရင်ချမ်းသာဟုတ်ပြီတော်တော်များများတော့တချို့တော်တော်များတော့သိပါတယ်နော်ဒေါ်လင်းလင်းတို့ okay teacher တိတ်မသိင်ကြီးချိုးတို့ okay ပြောချင်တာဒါတွေဖတ်ဖို့ဆိုတာလွယ်တော့မလွယ်ဘူးနော်သိလားလိုက်တာ it's very nice တဲ့မသိတာဝင်ရ okay ဟုတ်တယ်တကယ်တမ်းလေတကယ်တမ်းဟိုနဲ့ပြင်းလို့ရှိရင်ဒီလိုလုပ်သီးလားနောက်တစ်ခါဖတ်ပြလို့အဲ့လိုပေါ့တနားကြီးကြော်တယ်ဆိုတနားကြီးကြော်တယ်အာယုံစိုက်ဖို့ဆိုတာမလွယ်ဘူးအဲ့ဒါကျွန်မနားလဲတယ်အဲ့တော့ကိုကထမင်းချက်ဟင်းချက်ရင်းနဲ့အရင်ဆုံးပေါ့နော်ဒီ article ကိုအရင်ဖတ်ကြည့်လိုက်ပြီးတော့မှ vocabulary တွေပါတယ်လဲကိုကကိုရသလောက်ထုတ်ကြည့်ပြီးတဲ့အခါကျတော့နော်ရင်မင်းအေးဟုတ်ပြီရင်မင်းအေးokay အဲ့လို vocabulary ပဲထုတ်ကြည့်ပြီးတဲ့အခါကျတော့ပြန်ထမင်းချက်ဟင်းချက်ရင်းနဲ့နားထောင်နော်သိလားအဲ့လိုမျိုးဘာဖြစ်လဲဆိုတော့ဒီလိုမျိုးဒီစာတွေကိုအပိုင်းပိုင်းဖြတ်တဲ့ဟာအဲ့ဒီဥစ္စာတွေကနားလို့သိမလွယ်ဘူးเนาะသိလားအဲ့ဒါအရေးကြီးတယ်ပောက်ပြရတွေဖြစ်တယ်တိတ်မပြောချင်ဘူးဘာသာပြန်နေတခါတလေကျဘာသာပြန်နေစာအုပ်တွေဝယ်ပြီးတော့လေဘလို့တွေပြန်ထားတာလဲအဲ့ပြဿနာတွေရှိရမြန်မာပြည်မှာနော်ဘာသာပြန်စာအုပ်တွေမှားနေရတယ်အများကြီးပဲအဲ့တော့အဲ့ဒီဟာတွေကဘာကြောင့်လဲဆိုတော့အဲ့လိုအဖြတ်အတောက်တွေကိုမသိတာပြီးလို့ရှိရင်ဘယ်စလုံးကဘလို့ဘာမသိဘူးအဲ့လိုပြောနော်ထင်တာတွေရှောက်ရေးတယ်အဲ့လိုအဲ့ဒါမကောင်းဘူးနော်မကောင်းဒါပေမဲ့ကျွန်မလည်းမှားနိုင်တယ်ဒါကတော့သူများလည်းအပြစ်မတင်ချင်ပါဘူးအဲ့ဒါကြောင့်လည်းကျွန်မသိမပြောချင်ဘူး okay အဲ့တော့ပြောချင်တာနောက်ပိုင်းတနာရီလောက်ပေါ့နော်အာယုံမဆိုင်နိုင်ဘူးဆိုလို့ရှိရင်ကိုမျိုးဝင်းတို့လည်းရှိတယ်ဟုတ်ပြီကျေးဇူးတင်ပါတယ်ဟုတ်ပြီနော်အဲ့တော့တနာရီလောက်အာယုံမဆိုင်နိုင်ရင်လေထမင်းချက်ဟင်းချက်နားထောင်လိုက်သီလားနော်အဲ့ဒါပို့ပြီးတော့အဆင်ပြေတယ်နော်ဒီလိုအကြောင်းအရာတွေကိုနားထောင်ရဖို့ဆိုတာကတော်ယုံတန်ယုံလဲတိတ်ပြီးတော့မလွယ်ဘူးပေါ့နော်မြန်မာလိုရှင်းပြတာအထူးသဖြင့် okay ကဲသွားမယ်She followed him to Germany when he served in the army အဲ့တော့အဲ့မှာတခုပြောဖို့ရှိတာကသူ့ယောက်ျားက American ရဲ့ army ထဲမှာသူက justice အနေနဲ့judge အနေနဲ့လုပ်တာ justice တော့မဟုတ်ဘူးသူ့ယောက်ျား justice မဟုတ်ဘူးသူကမှ justice ပေါ့နော်သူပထမတော့ justice မဖြစ်သေးဘူးနော်ဒီကိစ္စတွေမဖြစ်သေးဘူးသူမကတရားသူကြီးမဖြစ်သေးဘူးအဲ့ဒီအချိန်မှာarmy ထဲမှာသူ့ယောက်ျားနဲ့ယူပြီးတော့1952မှာသူ့ယောက်ျားနဲ့ယူပြီးတော့ Germany ကိုလိုက်သွားတယ်ဘာဖြစ်လို့လဲဆိုတော့သူ့ယောက်ျားကအဲ့ Germany က American နဲ့ဒီဘလို့ပတ်သက်မှုလဲတော့ကိုလည်းမသိဘူးအဲ့မှာ Army American Army အဲ့မှာသွားပြီးတော့သူကဟိုအနေနဲ့အလုပ်လုပ်တာခဏလေး civilian judge civilian lawyer ဆိုလားဗလားအဲ့လို lawyer တရားသူကြီးပဲအဲ့ဒါတရားသူကြီးဆိုတာအဲ့ဒီဟိုပေါ့တရားသူကြီးတော့မဟုတ်အဲ့ဒါဘာခေါ်တော့ရှင်းနေပေါ့အဲ့လိုမျိုးနဲ့သွားအလုပ်လုပ်တာလူရင်းကတော့သူ့ယောက်ျားကအစိုးရဝန်ထမ်းအဲ့ဒါသူနောက်ကလိုက်သွားတယ်ပေါ့ကွာ she followed himပြီးတော့ when they returned သူတို့ပြန်လာတော့ they made their home in Arizona where they raised 3 sons until 1981 until her 1981 appointment required a move to Washington DC အဲ့တော့အမလေး Washington DC နဲ့ Arizona ဆိုတာဝေးပဲเนาะ Washington DC ဆိုတာဒီဘက်အရှေ့ဘက်ကမ်းဒီဘက်ကဟိုArizona တို့ဘာလို့ဆိုတာက California တို့ဘာလို့အောက်မှာဆိုလို့ရှိရင်ဒီ Mexico တို့ဘာလို့နဲ့နီးတဲ့နေရာเนาะအကြည့်ဘယ်လိုပြောမလဲဘယ်လိုပြောထားပါတော့တောင်ပိုင်းအနောက်တောင်ရက်ပေါ့ထားပါတော့ပြောချင်တာကသူတို့ပြန်လာတော့သူတို့ကဒီ Arizona မှာပဲသူကလည်းမွေးရမြေပါပဲ Arizona ကမွေးရမြေသူရဲ့အဲ့မှာသူတို့ကကလေး3ယောက်ကိုပြုစုပြိုးထောင်တယ်ဘယ်အချိန်ထိလဲဆိုတော့1981မှာ1981 appointment ဒီနေရာမှာအလုပ်ခန့်တာကိုပြောတာเนาะ appointment ဆိုတာအလုပ်ခန့်တာ until her 1981 appointment required အဲ့ဒီ1981 appointment အလုပ်လဲရသွားရောဘာလုပ်ဖို့လိုအပ်လာလဲဆိုတော့ a move ပြောင်းရွှေ့ဖို့လိုအပ်လာတယ်ဘယ်လိုလဲဆိုတော့ of course Washington DC ပေါ့ဟုတ်တယ်မလားဘာဖြစ်လို့လဲဆိုတော့နေပြည်တော်လိုမျိုးပေါ့ तू ကတကယ်ဟိုဟာလေသူ့ရဲ့ဒီ American နိုင်ငံရဲ့မြို့တော်နော် Washington State မဟုတ်ဘူးနော် Washington DC American နိုင်ငံရဲ့မြို့တော်အဲ့မြို့တော်ကိုပြောင်းဖို့လိုလာတယ်ဆိုတော့ तू ကဖြစ်သွားပြီကြီးယာရုကြီးရသွား The first 25 years she would later say နော်သူမကပြန်ပြီးတော့မှပြောပြတယ်
ပထမ25နှစ်က25နှစ်တောင်မှနော်25နှစ်တောင်မှ he made the decisions နော်အဲ့တော့သူမကဒီ case ဒီတရားသူကြီး justice တက်ဖြစ်တယ်ဆိုတာငယ်ငယ်တော့မဟုတ်ဘူးเนาะဘာလို့ justice ကလည်းငယ်ငယ်ရွယ်နဲ့လည်းဖြစ်လို့လည်းဖြစ်လေလည်းမရှိဘူးပေါ့เนาะဘာလို့တကယ်ဒီတရားသူကြီးမှာတရားသူကြီး Supreme Court က9ယောက်ထဲက justice ဆိုမှတော့အဲ့လိုငယ်ငယ်ရွယ်နဲ့မဖြစ်ဘူးပထမ25နှစ်မှာသူယောက်ျားနောက်ကို तू ကလိုက်နေပြီးတော့ तू ကညခဏလေး तू က where the first 25 years he made the decisions နော်ငါယောက်ျားကပဲဆို John က decision တွေချမှတ်တာပါတဲ့ဘလို့ decisions တွေဘလို့ဆုံးဖြတ်ချက်တွေကို John ကချမှတ်လဲဆိုတော့ when we would live ရေးပုံလေးတွေမှတ်ထားနော်ငါတို့ဗမာနေမယ်အတိတ်ရဲ့အနာဂတ်တွေကိုပြောနေတာငါတို့ဗမာနေမယ် what job he would take သူဘလို့အလုပ်မျိုးတွေကိုသူလုပ်မယ် you may what he would do သူဘာလုပ်မယ် what our life was going to be ငါတို့ဘဝတွေကဘယ်လိုမျိုးဖြတ်သန်းမယ်စသဖြင့်ပေါ့အဲ့ဒါတွေအားလုံးကိုပထမ25နှစ်မှာဂျွန်ကချမှတ်တာတဲ့ and after I went on the court ပြီးတော့ငါကဒီတရားရုံးပေါ်လည်းရောက်သွားရောအလုပ်ရသွားတော့ I'm afraid I was making many of those decisions I'm afraid ဆိုဒီနေရာမှာကြောက်တယ်လို့မပြန်ရဘူးပေါ့နော် unfortunately လို့ပြန်ရတယ်နော်အဲ့ဒါကံမကောင်းစွာပဲငါကပဲပေါ့နော် decisions တွေအများကြီးကိုချမှတ်ခဲ့ရတာပေါ့တဲ့ it balanced out တဲ့နော်ကြေသွားတာပေါ့တဲ့နော်ပြောချင်တာပထမ25နှစ် तू က decisions တွေချတယ်နောက်ငါကဒီယာထုကြီးပြီးတော့မှ court ပေါ်ရောက်သွားတဲ့အခါမှာဒီ decisions တွေကိုငါကချမှတ်တယ်အဲ့တော့ငါတို့နှစ်ယောက်ဒါ cancel out ဖြစ်သွားတယ်ပေါ့ balanced out ဖြစ်သွားတယ်လို့ပြောတာနော်အဲ့လိုမျိုးအဲ့ balance out ဆိုတဲ့စကားလေးမှတ်ထားနော် it balances out it ဒီ presentness ပြောမယ်ဆို it balances out လို့ပြောတယ် it balances out ဥပမာလွန်ခဲ့တဲ့လကပတ်စံသိမ့်မဝင်ဘူးဒီလမှာပတ်စံအများကြီးဝင်တယ်ဆိုတော့ balance out ဖြစ်တယ်ပေါ့နှစ်လပေါင်းလိုက်ရင်အော်ဒါညီသွားတယ်ပေါ့နော်အဲ့တဘောမျိုး balance out နောက်တစ်ခုကwhen John received his diagnosis in 1990အဲ့တော့သူ John ကသူ့ရဲ့ဒီ diagnosis ဆိုခုနကပြောတယ်ဗာလဲဆိုတော့ယောဂဘာတော့အဲ့ဒါယောဂအဖြေနော် yes ယောဂအဖြေယောဂစစ်ချက်ယောဂစစ်ဆေးချက်1990မှာသူဒီယောဂရဆိုပြီး diagnosis ကိုရတဲ့အခါမှာ Justice O'Connor cared for him as best she could အဲ့တော့ Justice O'Connor လို့ပြောရနော်အဲ့ကြတော့သူတရားသူကြီးဖြစ်သွားပြီအဲ Justice ဖြစ်သွားပြီသူကဒါ Sandra ကိုရည်ညွှန်းနေတာနော် Justice O'Connor ဆို Sandra ကိုရည်ညွှန်းနေတာ Sandra ကသူ့ယောက်ျားကိုအကောင်းဆုံးစောင့်ရှောက်တယ် cared for him as best she could as best she could as much as she can as much as she could as best she could to the best of ရေးလို့ရတယ်ကွာအဓိကသူအကောင်းဆုံးစောင့်ရှောက်တယ်သူတတ်နိုင်သလားလုပ်တယ်တဲ့ in the early days of my husband's illness အဲ့တော့ဒီ in the early days ဆိုတာကို days ကိုရက်လို့မပြန်ရဘူးဒါကာလတွေလို့ပြန်ရတယ်နော်ငါအမျိုးသားရဲ့ဒီပထမဒီယောဂရပြီးတော့ပထမကာလတွေမှာနော် she later told the Senate Committee on Aging အဲ့တော့ Senate Committee on Aging ဆိုတာကိုနော်ခဏလေးအဲ့မှာအတန်ထွက်က Senate လို့ထွက်ရတာနော် Senate အဲ့လိုထွက်ရတာနော် Senate လို့တော့မြန်မာလို Senate လို့တော့အဲ့ဒါ Senate လို့မထွက်ရဘူး Senate Committee on Aging အဲ့ဒါကဒီ American မှာဆိုလို့ရှိရင်ဘလို့ committee မျိုးလဲဆိုတော့ on aging ဆိုတာအသက်ကြီးတဲ့အပေါ်မှာcommittee ဖွဲ့ထားတဲ့ Senate လွှတ်တော်မှာသူတို့မှာ committee ရှိတယ်ဘယ်လိုမျိုးလဲဆိုတော့ဒီလူ elderly population ပေါ့နော်လူကြီးသူမတွေelderly people တွေအဲ့ဒီလူတွေကိုစောင့်ရှောက်တာအဲ့ဒီလူတွေကဥပမာအခါတလေမှာ abuse လုပ်ခြင်းခံရတယ် abuse ဆိုတာနှိပ်စက်ခြင်းခံရတာတွေရှိတယ်လူမသိသူမနှိပ်စက်ခြင်းခံရတာတွေရှိပြီးအဲ့လူတွေရဲ့ပင်စင်လာစားတွေအဲ့လူတွေရဲ့ social security လို့ခေါ်တဲ့ကျန်းမာရေးဘာညာကုကစောင့်ရှောက်မှုတွေအဲ့ဒီဥစ္စာတွေ elderly population ပေါ့နော်ဟို American မှာအသက်ကြီးဆိုတာဒီကအုပ်ချုပ်တယ်ဒီကလူတွေ Committee on Aging ကကင်တွယ်တယ် okay နော်အဲ့တော့ तू ကအဲ့ elderly the Senate Committee on Aging ကို तू ဘာပြောလဲဆိုတော့ I often took him to court with me because he could not be left alone သူဘာလုပ်ရလဲငါသူ့ကို court ကိုခေါ်သွားရတယ်မကြာခဏဆိုသလိုမလေး because he could not be left alone အဲ့တော့ तू ပေါ့နော်ဒီဘာဖြစ်လို့လဲ तू ကအိမ်မှာတယောက်တည်းထားခဲ့လို့မရဘူးအဲ့တော့နေပါအောင်ဘိုင်းတော့ပဲဒီမှာမပြောရသေးဘူး dementia ဆိုတာကမေ့တတ်တာကိုပြောတာနော်ခဏလေး dementia ဆိုတာကပေါ့ဒီ Alzheimer တို့ဘာလို့ဆိုတာကနာမည်เนาะ Alzheimer ဆိုတာက dementia တစ်မျိုးကိုပြောတာ dementia ဆိုတာကရေပုံရ
ရေပုံရအခေါ်ဝေါ်ဖြစ်တယ်ဘာကိုရေပုံရအခေါ်ဝေါ်လဲဆိုတော့လူကအသက်များသောအားဖြင့်အသက်ကြီးလာရင်ဖြစ်တတ်တာပေါ့နော်အဲ့လိုမျိုးမေ့ပြီးတော့ memory တွေမမှတ်မိတော့ဘူး memory တွေချွတ်ယွင်းလာတာဒါသိမှာပါနော်အဲ့တော့အဲ့ဟာတွေအားလုံးကိုအဲ့မှာ तू ကအမျိုးမျိုးရှိတာပေါ့ type အမျိုးမျိုးရှိတယ်အဲ့ဒါတွေအားလုံးကို dementia လို့ခေါ်တယ်နော်အဲ့ထဲမှာ तू က common အဖြစ်အများဆုံးကဘယ်လို dementia အဖြစ်အများဆုံး dementia ကို Alzheimer လို့ခေါ်တာ okay နော်အဲ့လိုမျိုးအဲ့တော့ Alzheimer ဆိုတာနာမည် specific name ပေါ့ကွာနာမည်သီးသန့်ပေါ့ဒီဟာကိုပဲအဲ့လိုမျိုးမှနောက်ဟာတွေရှိသေးတယ်အဲ့ထဲမှာဒီမေ့တတ်တဲ့ယောဂ memory loss ဖြစ်လာမမှတ်မိတော့ဘူးအထူးသဖြင့် Alzheimer ဖြစ်ပြီဆိုလို့ရှိရင်ကျမတငယ်ချင်းရဲ့အမေ Alzheimer ဖြစ်နေတယ်လားခဏလေးသူ့အိမ်တငယ်ချင်းအိမ်သွားလဲပြီဆိုလို့ရှိရင် Khin Su Hlaing ထမင်းစားပြီလားတောင်းနေမေးပြန်ပြီ10မိနစ်ကြာရင်မေးပြန်ပြီ Khin Su Hlaing ထမင်းစားပြီလားဟုတ်ကဲ့အန်တီစားပြီပါပြီနောက်တစ်ခါဆို10မိနစ်ကြာရင်မေးပြန်ပြီအဲ့လိုမျိုးမေ့တာ recent events တွေကိုမမှတ်မိတော့ဘူးအဲ့လိုမျိုးဖြစ်တာပေါ့နော်အဲ့တော့ကြာတဲ့အခါကျတော့ဟိုအရင်အတိတ်ကာလတော့ဟာတွေကတဖြည်းဖြည်းမေ့လာတဲ့ယောဂမျိုးပေါ့နော်အဲ့တော့အဲ့ဒီကိစ္စကြီးကတော်တော်ဆိုးရယ်နော်အဲ့တော့ထားပါတော့ cat twins အဲ့တော့ပထမဟွာတွေမှာဆိုလို့ရှိရင်သူ့ကိုအိမ်မှာထားခဲ့လို့မရတဲ့အတွက်ကြောင့်ငါကတရားရုံးကိုခေါ်သွားရတယ်ပေါ့နော်သူခလေးတယောက်လိုဖြစ်သွားတာပေါ့because he could not be left alone နော် passive voice တွေနဲ့ရေးထားတယ်သူဟာတယောက်တည်းထားခြင်းခံလို့မရတော့ဘူးပေါ့နော် he added many caregivers make similarly difficult decisions each and every day ဆိုတာတကယ်တော့ every day ကိုပြောတာပဲနော် every day ကိုပြောတာပဲသို့မဟုတ် every single day each and every day အဲ့ဒါအကုန်တူပဲအဲ့တော့ဒီ many caregivers ဆိုတာကလူတယောက်ကို care ပေးတဲ့ဘယ်သူ့ကိုမဆို caregivers လို့ခေါ်တယ်ဒါ generally ပေါ့နော် general term ကိုပြောတာဖြစ်တယ်ဒါဆိုရင်ဥပမာမိဘတွေကလည်းကလေးတွေအတွက် caregivers ပဲတကယ်လို့မိဘတွေမရှိတော့ဘူးကိုကအဖိုးဖွားတွေနဲ့နေတယ်ဆိုရင်အဖိုးဖွားတွေကကိုယ့်ရဲ့ caregivers ပဲဦးလေးတွေအတော်တွေနဲ့နေရင်ဦးလေးတွေအတော်တွေကကိုယ့်ရဲ့ caregivers ပဲနော်အဲ့လိုမျိုးအဲ့တော့ဒီ nurse မတွေမှာ caregivers မဟုတ်ဘူးအခုသူ့မှာဆိုလို့ရှိရင် John ရဲ့ caregivers ကSandra ဖြစ်တယ်အဲ့ဒီလိုမျိုးပေါ့နော်ယောက်ျားအဲ့တော့ many caregivers they make similarly difficult decisions နော်အဲ့ဒီလိုမျိုးအမတန်ကိုပေါ့နော်ဒီလိုခက်ဆင်ခက်ခဲတဲ့ဒီ decisions နော်ဆုံးဖြတ်ချက်တွေကိုနေတိုင်းချရတယ်တဲ့နော်အဲ့လိုမျိုးပြောချင်တဲ့သဘောက Alzheimer အဲ့လိုပေါ့ dementia နဲ့ခံနေရတဲ့ dementia ဖြစ်နေတဲ့လူတွေကိုစောင့်ရှောက်တဲ့လူတွေ caregivers တွေဟာနေ့စဉ်နေတိုင်းခက်ခဲတဲ့ဆုံးဖြတ်ချက်တွေကိုချနေရတယ်နော်သူ့ရဲ့ခက်ခဲတဲ့ဆုံးဖြတ်ချက်ကဘာလဲကြည့်သမောင် justice အနေနဲ့ဟဲ့လားဟိုမှာသွားပြီးတော့တရားရုံးကိုသွားတာတန်လန်နဲ့လူနာကြီးရဲ့နောက်ကနေပါလာတယ်စဉ်းစားကြည့်ပါဦးနော်အဲ့လိုမျိုးပေါ့နော်အဲ့လိုဒါခက်ခဲတဲ့ဆုံးဖြတ်ချက်မဟုတ်ဘူးလားထားခဲ့ရမလားမထားခဲ့ရဘူးလားအဲ့လိုဟိုရောက်တော့ဘသူကသူ့ကိုကြည့်မှာလဲပေါ့နော်အဲ့လိုမျိုး तू ရောနေမှာလားကြည့်ပေးတဲ့လူနဲ့ तू ရောနေမှာလားရန်ကိုပေါ့နော်ကြောက်စရာကြီးနော်လူတွေကကိုဘာဘလို့ပြောရမယ်ဆိုကိုလည်းမဖြစ်ဘူးလို့မပြောနိုင်ဘူးနော်သိလားလုံးဝမပြောနိုင်ဘူးဒီကိစ္စတွေကအခုနေခါမှာသားလားအမလေးငါလှတယ်ငါကတော်တယ်ငါကဘာဖြစ်တယ်ညာဖြစ်တယ်ဟလားအဲ့လိုတွေဖြစ်နေတာနောက်ထပ်အနှစ် in a matter of 30 years မှာအမလေးကိုဒီလည်းပဲဘလို့တွေတောင်ဖြစ်မလဲမပြောနိုင်ဘူးเนาะလူဘွားကြီးကတကယ်စဉ်းစားခြင်းကြောက်စရာကြီး Alzheimer disease is a family disease တဲ့เนาะသူမထပ်ဆက်ပြီးရှင်းပြတယ် Alzheimer ယောဂဆိုတာတဲ့เนาะမိသားစုနဲ့သက်ဆိုင်တဲ့ယောဂဖြစ်တယ်မိသားစုနဲ့ဆိုင်နေတယ်ပြောတယ် In 2005 she announced that she would resign to spend more time with her husband 2005မှာဘလို့အောင်ကြေညာလိုက်ရလဲဆိုတော့သူ resign လုပ်တော့မယ်เนาะ resign လုပ်တာဆိုအလုပ်ထွက်တော့မယ်ဘာလို့ဖို့တော့ to spend more time with her husband spend more time တရားရောက်နဲ့အချိန်ပိုပေးတာပြောတာเนาะတရားရောက်ကိုအချိန်ပေးတာเนาะတရားရောက်ကိုအချိန်ပေးတာအဲ့တော့တရားရောက်ကိုအချိန်ကုန်တယ်လို့မပြန်ရဘူးเนาะတရားရောက်နဲ့အချိန်ဖြုံးတယ်လို့တရားရောက်နဲ့အချိန်အတူနေတယ်လို့ပြန်လဲရတယ်အတူနေတယ် I want to spend more time with you ငါမင်းနဲ့အတူနေခြင်းတယ်เนาะအဲ့လိုမျိုးနော် I want to spend more time with you I want to spend more time with my family ငါမိသားစုနဲ့အတူနေခြင်းနဲ့အတူအချိန်ပိုငါမိသားစုအချိန်ပိုပေးခြင်းနဲ့ဘာညာပေါ့ Okay နော်အဲ့တော့သူမကသူယောက်ျားနဲ့အတူပို့ပြီးတော့နေဖို့ရနော်အချိန်ပေးဖို့ရအလုပ်ထွက်ရမယ်ဆိုပြီးကြေညာလိုက်တယ် but by the next year နောက်နှစ်လဲကြာ it became clear that he needed a different kind of care ဒါပေမဲ့အဲ့လိုကြေညာပြီးတော့နောက်နှစ်လဲကြာရောနော်
ပထမတော့ तू ကကြီးညာလိုက်တယ်ပေါ့နော်ကျမအလုပ်ထွက်တော့မယ်ဆိုပြီးကြီးညာလိုက်တယ်ပြီးတော့နောက်နှစ်လဲကြာရော it became clear ဘယ်လိုပြောမလဲသိတာလာတယ်ဘလို့အဖြေပေါ်လာလဲဆိုတော့နော် that he needed a different kind of care အဲ့တော့ Sandra တယောက်တည်းစောင့်ရှောက်ရုံနဲ့မရဘူးနော် different kind of care လိုတယ်နော်သူ့ကိုစောင့်ရှောက်ဖို့မတူညီတဲ့ပုံစံမျိုးနဲ့စောင့်ရှောက်မှာဖြစ်တော့မယ်နော်ဒီတိုင်းထင်ရတွေရှောက်လုံနေလို့မရဘူးငါယောက်ျားဆိုပြီးတော့ငါတော့အကောင်းဆုံးစောင့်ရှောက်နေရပဲဒါပေမဲ့သူလိုတာကအဲ့ဒါမဟုတ်ဘူးတခြားဖြစ်နိုင်တယ်အဲ့လို a different kind of care လိုတယ်ဆိုတာထင်းလင်းလာတယ်နော်ထင်ရှားလာတယ်နော်ဟုတ်တယ်မလားThe decision was made to place him in a facility အဲ့တော့ဒီနေရာမှာ the decision was made ဆုံးဖြတ်ချက်တစ်ခုကိုချလိုက်ကြတယ်။ဘာလဲဆိုတော့ to place him in a facility သူ့ကို facility မှာထားတော့မယ်။အဲ့တော့ facility ဆိုတာဒီနေရာမှာတဲ့တယ်ပြောမယ်ဆိုရင်နော် Alzheimer ယောဂါတွေကိုကုသပေးတဲ့appropriate care လုပ်တဲ့နေရာပေါ့။နော်ဒါတချို့နေရာတွေမှာဆိုရင်ဘိုးဘွားရိပ်တာကိုလည်း facility လို့ခေါ်တယ်။ facility ကအဓိပ္ပာယ်တွေအများကြီးပဲเนาะသိလားတချို့တွေသိမလားပြောတဲ့ဟာမြန်မာစကားမှာတော့ရှိ facility ကောင်းတယ် facility ကောင်းတယ်ဆိုတာကအဲ့ဒါကတခုဥပမာဒီ gym က facility ကောင်းတယ်ဆိုတာ gym မှာဟာလားစက်တွေရှိတယ်ရှိသမျှလားစူးစမ်းစမ်းပြတဲ့ဟာအကုန်ရှိတယ်ပေါ့ facility ကောင်းတယ်အဲနောက် facility ကကြတော့ parami ကိုလည်း facility လို့ခေါ်တယ်ဥပမာhe has a facility for languages ဆိုရင်သူ့မှာ language တွေအတွက် language တွေကိုအလွယ်တကူနားလည်တက်ကျွမ်းတဲ့ parami ရှိရလို့ပြောတာအဲ့တော့ a facility က parami လို့လည်းဘာသာပြန်လို့ရတယ်နောက်တစ်ခုက equipment တွေကိုလည်း facility လို့ခေါ်တယ်ဒါတော့ခုနကပြောတဲ့ gym equipment တို့ဘာလို့ပေါ့ shopping facility ဆိုရင် Bangkok တို့ဘာလို့ဆို shopping facility ဆို shopping mall တွေအများကြီးပဲ facility ရဲ့အဓိပ္ပာယ်အများကြီးပဲ okay ဒီ facility ကဒါခုနပြောတဲ့ nursing home ပုံစံမျိုးပေါ့နော်ဒါဟိုဟာတွေကိုဒီမှာ Ronald Reagan နဲ့သူ့ပုံSandra နဲ့အသက်တော်ကြီးတဲ့အချိန်မှာရိုက်ထားတဲ့ပုံပေါ့လေနော်ဒါ justice ဖြစ်သွား Ronald Reagan နဲ့သူနဲ့ရိုက်ထားတဲ့ပုံဒါခုနကသူ Ronald Reagan သမီးကပြောတာလေဒီ White House ရဲ့ ground မှာရိုက်ထားတယ်ဆိုတာဒါဒီဥစ္စာအမလေးတော့ Okay နော်ဒါဆိုသူ့ကိုဒါ facility ကိုပို့ဖို့ဆိုပြီးတော့သူတို့ဆုံးဖြတ်လိုက်ရတယ် My father had died 2 years before and during the decade of his illness I paid close attention to what other people chose to share about Alzheimer's အမလေး Okay ငါအဖေကဒီပထမ2နှစ်ဒီ Sandra ဒီလိုမျိုးမဖြစ်ခင်ပေါ့နော်ဒီကိစ္စတွေမဖြစ်ခင်သူ့ယောက်ျားဒီလိုမဖြစ်ခင်2နှစ်အကြာ2နှစ်မတိုင်ခင်ကဆုံးသွားတယ်ပေါ့နော်ဒီဟာတွေမဖြစ်ခင်2နှစ်အလိုကဆုံးသွားတယ်အဲ့ဒီဆုံးသွားတာသူလည်း dementia နဲ့ပဲဆုံးတာပဲ Ronald Reagan ကလည်း dementia နဲ့ပဲဆုံးတယ် during the decade of his illness အဲ့တော့သူ့ရဲ့ဒီ dementia illness ကြီးကဘယ်လောက်တောင်ကြာခဲ့တော့ a decade အမလေး10နှစ်လောက်ကြာတယ်a decade ဆို10နှစ်10စုနှစ်တစ်ခုနော်အဲ့တော့ during the decade of his illness သူ့ရဲ့ဒီ dementia ဖြစ်တဲ့မဟုတ် Alzheimer ဖြစ်တဲ့10နှစ်ကာလအတွင်းမှာ I paid close attention ငါသေချာကြည့်တယ်နော်သေချာကြည့်တယ်ဘာကိုကြည့်ရလဲဆိုတော့ to paid close attention to pay attention to pay close attention to အဲ့တော့နော် pay attention to what I am saying ငါပြောတာကိုဂရုစိုက်နော်အခုဟာ तू ကဂရုစိုက်တာဘယ်လိုဂရုစိုက်လဲ close attention ဆိုတော့သေချာကြည့်တာနော်သေချာကြည့်တယ် तू က what other people chose to share အဲ့တော့အခြားလူတွေဘာတွေဒီ about Alzheimer နဲ့ပတ်သက်ပြီးတော့အခြားလူတွေဘာတွေကိုထုတ်ဖော်ပြောသလဲဘာတွေကိုမပြောဘူးလဲဆိုတာကိုငါသေချာစူးစမ်းလေ့လာတယ်လို့ပြောချင်တာဖြစ်တယ်အဲ့တော့ဒီမှာ what other people chose to share အဲ့ဒီစာအုပ်သေချာလေးကြည့်နော် chose to share မဟုတ်ဘူး chose to share okay နော်ဥပမာ10ခုရှိတယ်သတင်းအချက်လက်10ခုရှိတယ်အဲ့ဒီမှာ I choose to share only 3ခုပဲငါပေးသိတယ်အဲ့လိုမျိုးအဲ့တော့ဒီ choose ပါတဲ့အတွက်ကြောင့်ရွေးချယ်ပြီးတော့မှ share လုပ်တာနော်သိလားအကုန်လုံးပေးမသိဘူးအဲ့တော့လူတွေကဒီ Alzheimer ယောဂရနေတဲ့လူတွေကိုစောင့်ရှောက်တဲ့မိသားစုဝင်တွေကတခြားလူတွေကိုဘာတွေကို share လုပ်လဲဘာတွေကိုမ share ဘူးလဲအဲ့ဒါကိုသူသေချာလေ့လာတယ်တဲ့နော်There was a notable silence about placing a family member in a facility designed to provide safe, appropriate care. အဲ့တော့ဘာကြီးကိုတွေ့ရလဲဆိုတော့ there was a silence တိတ်နေတယ်အဲ့နေရာကြီးကတည်င်းအချက်လည်းမရှိဘူးเนาะ a notable silence အဲ့ဒီ silence ကသိ
သာထင်ရှားတယ်ဆိုလိုတဲ့သဘောကဒီနေရာကြီးကဘာလို့သတင်းအချက်လည်းမရှိတာလဲဘာလို့မပြောကြတာလဲဆိုတာကိုတတိထားမိလောက်အောင်ကိုတိတ်နေတယ်เนาะအဲ့လိုမျိုးပေါ့နော်တတိထားမိလောက်အောင်ကိုတိတ်နေတယ်ဘာအကြောင်းလဲဆိုတာ about placing a family member in a facility အဲ့တော့ခုနကပြောတယ်ဒီအဲ့ facility မှာထားတာပေါ့နော်ထားတယ်ဖွင့်မပြောကြဘူးအဲ့ဒီသဘောကိုပြောတာเนาะအဲ့ဒီ facility ကdesigned to provide a design ဆိုတာ facility ကိုပြောတာပဲဘလို့ design လုပ်ထားရလဲဆိုတော့ to provide ပေးဖို့ safe ဒီစိတ်ချရတယ်နော်လုံခြုံတဲ့လို့မပြန်တင်ဘူးဒီနေရာမှာစိတ်ချရတဲ့အန္တရာယ်ကင်းတဲ့ appropriate care သင့်တော်တဲ့နော် care အဲ့တော့ခုနကပြောသလိုပေါ့နော် safe ဖြစ်ဖို့လဲလိုတယ်လေဟုတ်တယ်မလားကိုထင်ဟာစေတနာနဲ့ဆိုပြီးတော့ဒီစိတ်လေးတောက်လိုက်ပါဟိုစိတ်လေးတောက်လိုက်ပါလို့မရဘူး professional တွေမှဒါတွေကsafe ဖြစ်အောင်လုပ်နိုင်တာအဲ့တော့ appropriate နော်ဒါခုနကပြောသလိုပဲအတူတူပါပဲတကယ်တမ်းတော့နော်သင့်တော်တဲ့ဟာကိုပေးဖို့ဆိုတာကဒီလို facility တွေမှာမှ professional တွေကရှိတာနော်ဟုတ်တယ်မလားအဲ့တော့အဲ့ဒါတွေကိုသူတို့ကထားသူတို့လူတွေကိုသူတို့ corners openness အဲ့တော့ငါတဲ့ဒီ so က therefore လို့ပြန်ရတယ်နော်ဒီနေရာမှာ so က therefore ဒါကြောင့်မို့လို့အဲ့တော့အဲ့လူတွေကမပြောဘူးဆိုတာကို तू ကသေချာကြည့်ပြီးတော့မှအော် Sandra ပြောတယ်ဒါကြောင့်ငါ Sandra ကိုအရန်လေးစားတယ်သူ့ရဲ့ဒီ openness နော် openness ကိုအရန်ကိုလေးစားတယ်ခုနကပြောတဲ့ frank ဖြစ်တာပေါ့နော် openness ခုနကပြောတဲ့ candor ဆိုတာ openness ပဲ openness ပွင့်လင်းတဲ့ Sandra ရဲ့စိတ်ကိုငါလေးစားတယ် I imagined the thousands of people in similar situations who felt gratitude that someone was shining a light on a dilemma that so many suffer through in the shadows အဲ့တော့ I imagined ငါတွေးမိတယ်စဉ်းစားပြီးတော့တွေးမိတယ်ဟိုခံမှန်းတွေးမိတယ်နော်ခံမှန်းတွေးမိတယ်ဘာလဲဆိုတော့ the thousands of people လူထောင်ပေါင်းများစွာ in similar situations ဒီလိုအခြေအနေတွေထဲကလူထောင်ပေါင်းများစွာအကြောင်းကိုငါစဉ်းစားတွေးမိတယ်ပေါ့နော်ခံမှန်းတွေးမိတယ်အဲ့ဒီလူတွေက who felt gratitude ကျေးဇူးတင်နေမှာပဲတဲ့နော်ဘာကြောင့်ကျေးဇူးတင်နေတာလဲဆိုတော့ that someone တယောက်က was shining a light on shine a light on နော်shine a light on ဆိုတာကမီးမောင်းထိုးပြတာเนาะ shine a light on မီးမောင်းထိုးပြတယ်ဒီတွဲလိုက်ကြတယ်เนาะ shine a light on a dilemma တော့မဟုတ် dilemma ကြိုက်တယ်လို့ထွက်လို့ရတယ်เนาะ British dilemma လို့ထွက်တယ် American က dilemma လို့ထွက်တယ်အဲ့တော့ဒီ dilemma ဆိုတာရှေ့တိုးရနောက်ဆုတ်ရခက်တဲ့အခြေအနေကြီးเนาะတကယ်ကိုဟိုဟာကြီးပေါ့เนาะခက်ခဲတဲ့ပြဿနာကြီးပေါ့အဲ့တော့ဒီ dilemma ကြီးကိုအပေါ်ကနေပြီးတော့မှမီးမောင်းထိုးပြတဲ့တယောက်လောက်ရှိတာကိုဒီလူတွေကကျေးဇူးတင်တယ် so many dilemma that so many suffer through in the shadows ဟိုလူဒီ dilemma ကြီးကဘယ်လိုလဲဆိုတော့ so many ဆိုတာ so many people ကိုပြောတာနော် suffer through ဆိုတဲ့သဘောကဒီကာလတစ်ခုကိုဖြတ်သန်းရတာဆိုးရဒုက္ခခံပြီးဖြတ်သန်းရတာကို suffer through လို့ခေါ်တယ် in the shadows အမှောင်ထဲမှာနော်ပြောချင်တဲ့သဘောကလူမသိသူမသိဒီလူယောဂသည်ကြီးနဲ့ယောဂသည်ကြီးကလည်းကိုယ်ရစ်အဲ့လိုမျိုးပေါ့နော်ဘလို့တွေလောက်အမှလည်းမသိဘူးအဲ့လိုမျိုးအဲ့တော့ facility ကိုပို့တယ်အဲ့တော့ပြောလည်းမပြောရဲဘူးရှုပ်ရှက်တွေခက်ရတာပဲနော်ခဏလေးနော်နော်အဲ့ဒီတော့အဲ့ဒီလိုမျိုးပေါ့နော်ဒီ dilemma ကို Sandra ကမီးမောင်းထိုးပြတဲ့အတွက်ကြောင့် Sandra လိုအခြေအနေမျိုးနဲ့လူထောင်ပေါင်းများစွာကSandra ကိုကျေးဇူးတင်နေမယ်ဆိုတာကိုကျမခံမှန်းမိတယ်တဲ့နော် imagine လုပ်မိတယ်နော်တွေးတောခံမှန်းမိတယ်ဟုတ်ပြီနော်ကဲဆက်သွားမယ်မောတယ်ဘယ်သူတွေကြံလဲကြံတဲ့သူကြံတဲ့လောက်ကြံမလေးစေကျမအဆုံးထိပြောမယ် in 2007မှာ she went even farther go farther အဲ့တော့ go farther ဆိုတာ go ဆိုတာသွားတာကွာ father ဆိုတာကြော်ပြီးတော့ရှေ့ကိုဆက်သွားတယ်သူကရှေ့တော့အဲ့ဒါ figuratively ပြောလို့လည်းရတယ်တင်စားပြီးပြောလို့လည်းရတယ်နော်သူကဒီလောက်ထိပွင့်လင်းနေတာကိုမှတစ်ခါထပ်ပြီးတော့ပွင့်လင်းလိုက်သေးတယ်နော်အဲ့လိုပြောချင်တာနော် she went farther even farther ဆိုအဲ့ဒါကိုပြောတာ she went even farther ဒါ physically သွားနေတာကိုပြောတာမဟုတ်ဘူးနော်သိလားphysically နဲ့ကျွန်တော်ဘဝရေးတာမှာအလုပ်လုပ်များတော့အများစုကအတိတ်မိကြတယ်အသက်ကြီးတော့ enzyme လို့သုံးလို့ကြရတယ် okay ဒါထားလိုက်အဲ့ဒါအရေးမကြီးဆိုတာဟိုပါenzyme အသုံးနှုန်းတွေကစိတ်ပညာအသုံးနှုန်းဘာညာပြောနေတော်ရုံရရင်ရပြီ okay နော်ဟုတ်ပြီနော်အဲ့ဒီတော့ခဏလေးဘယ်တွေရောက်ကုန်ပြီလဲဆိုတော့နေ
ဘာတွေရောက်ကုန်မလို့ဟုတ်ပြီအဲ့တော့ Sandra ကအဲ့လိုပုံမှန်လင်းလင်းပြောတယ်ပေါ့နော်ပုံမှန်လင်းလင်းပြောပြီးတော့အဲ့ဒါ2005တို့2006တို့ကာလတွေပေါ့ကွာအဲ့မှာ तू ကသူများကိုပြပြလိုက်တယ်သူ့ယောက်ျားကို तू facility မှာထားလိုက်ပြီးဆိုပြီးတော့ပြောပြလိုက်တယ်ပြောပြလိုက်ပြီးတော့မှ2009မှာတခါ तू ကဘာဖြစ်လဲနော်ရှေ့ကိုဆက်သွားလိုက်သေးတယ်ဆိုတော့တိထက်ပို့ပြီးတော့ तू ပြောပြလိုက်သေးတယ်ဘာလဲဆိုတော့ allowing her son Scott သူ့သားဖြစ်တဲ့ Scott ကို to disclose close ဆိုတာပိတ်တာ disclose ဆိုတာက close ရဲ့ဆန့်ကျင်ဘက်ဆိုတော့ဘာဖြစ်တာလဲဖွင့်တာနော်ဖွင့်ပြောတာနော်ဖွင့်ပြောဖို့ तू ကခွင့်ပြုတယ်နော် that John had fallen in love with a resident at the facility John ကသူ့ယောက်ျားဖြစ်တဲ့ John ကဘာဖြစ်နေပြီလဲအဲ့ဒီသူ့ရဲ့ तू ပို့ထားတဲ့ facility ကမိန်းမတယောက်နဲ့ကြိုက်နေတယ်နော်အဲ့လိုမျိုးယောဂတဲ့အချင်းချင်းကြိုက်ကြမှာပေါ့နော်အဲ့လို and that he did so with the former justice's blessing အဲ့တော့ Sandra အဲ့ဒါကိုဟိုပါဖြစ်လားအဲ့တော့ဒီမှာ blessing ကောင်းချီးမင်္ဂလာပေးတယ်ပြောကြသဘောတူတယ် तू အဲ့လိုမျိုးချစ်ကြိုက်တယ်ဘာနဲ့လဲသူ့မိမခွင့်ပြုချက်နဲ့ချစ်ကြိုက်တာလို့ပြောချင်တာအဲ့တော့ဒီနေရာမှာ he did so ဆိုတာဒီ fall in love ပေါ့နော် John က had fallen in love with a resident ဆိုတာနေထိုင်တဲ့သူ at the facility သူ့လိုပဲဒီ facility မှာနေထိုင်တဲ့လူတယောက်နဲ့ John ကချစ်ကြိုက်သွားတယ်အဲ့ဒီချစ်ကြိုက်မှုကိုလည်း Sandra ရဲ့ blessing နဲ့သူချစ်ကြိုက်တာဆိုပြီးတော့ဒါပေမဲ့ तू ကတော့ဘယ်သိမလဲ तू အတိတ်မဲ့နေတာလို့ဆိုတော့ဒါပေမဲ့ Sandra ကအဲ့ဒါအတွက်အဲ့ဒါကိုခွင့်ပြုတယ်เนาะအဲ့လိုမျိုးအဲ့တော့ he did so with the former justices blessings เนาะအဲ့လိုရေးတယ်เนาะအဲ့တော့ former justices ဆို Sandra ကိုပြောနေတာเนาะဒီလား तू ဒီဟာတွေဘာသာပြန်တဲ့အခါကြာလို့ရှိရင်ဘသူဆိုတာတေချာနားလည်ဖို့လိုတယ်เนาะပြီးအတန်ထွက်ကလည်း justice မှာ apostrophe s ထည့်ထားတော့ justices နော် justices blessing အဲ့လိုထားတယ် okay in an interview with KPNX TV a Phoenix station အဲ့တော့ဒီ interview တစ်ခုလုပ်တယ်ပေါ့ KPNX TV မှာအဲ့ဒီနာမည်နဲ့ TV ပေါ့အဲ့ဒါက Phoenix station ဆိုတာကသူတို့နေတဲ့မြို့က Arizona က Phoenix မြို့ကဒါ TV station တစ်ခုပေါ့အဲ့ဒါနဲ့လုပ်တဲ့ဒီ interview မှာ Scott described သူ့ရဲ့သားဖြစ်တဲ့ Scott ကဖော်ပြတယ် how his mother would watch John and his new partner sitting on a bench together clearly smitten with each other အမလေးအဲ့တော့သူက Scott ကပြောပြတယ်တဲ့အဲ့ interview မှာပြောပြတယ်เนาะ describe ဆိုပြောပြတယ် how သူ့အမေနဲ့သူ့ရဲ့သူ့အမေဟာเนาะhow his mother သူ့အမေဆို Sandra ပေါ့ would watch John and his new partner အဲ့တော့ Sandra ကသူ့ရဲ့ဒီ John နဲ့သူ့ရဲ့ချစ်သူအသစ်ပေါ့ new partner နဲ့ sitting on a bench together ထိုင်ကုန်လေးတစ်ခုမှာအတူတကွထိုင်ပြီးတော့ clearly smitten with each other ဆိုတော့တယောက်နဲ့တယောက်ချစ်ကြည်နူတစ်တီတူးဖြစ်နေတာပေါ့နော်အဲ့လိုမျိုးပေါ့ smitten ဆိုတာအဲ့ဒါပေါ့ပြောတာနော် clearly smitten သိတာထင်ရှားဆိုတော့ပဲတကမ္ဘာလုံးမှာနှစ်ယောက်တည်းရှိနေတဲ့ပုံစံမျိုးနဲ့ကြည်နူးနေတဲ့ဥစ္စာ smitten လို့ခေါ်တယ်နော် smitten အဲ့ဒီလိုမျိုးဖြစ်နေတာကို Sandra ကကြည်နေတယ်တဲ့နော်ကြည်နေတယ် line မကောင်းဘူးတဲ့ဟုတ်ပြီကြည့်နေတယ်နော် Mom was thrilled that Dad was relaxed and happy and comfortable living here Mom ကအမေကစိတ်လှုပ်ရှားပျော်ရွှင်တယ်အမေကပျော်တယ်လို့ပြောတာနော်အမေပျော်တယ် that Dad was relaxed and happy အဖေကဒါတတောင်းတသားရှိတယ်ပျော်တယ်အဖေပျော်တယ် comfortable ဒါလည်းတတောင်းတသားရှိတာပါပဲအဲ့တော့အဖေစိတ်အပန်းပြေပျော်ရွှင်တတောင်းတသားရှိ living here ဒီ facility မှာဒီလိုမျိုးနေရတာကိုအမေကြိုက်တယ်အမေကသဘောတူတယ်အမေကခွင့်ပြုတယ် she continued to visit him though he no longer recognized her အဲ့တော့သူမကသူ့ကိုအမြဲတမ်းသွားကြည့်တယ် she continued to visit him though he no longer recognized her သို့ဆိုတာဒါပေမဲ့သူကတော့သူမကိုမမှတ်မိတော့ဘူးတဲ့နော်အဲ့လိုမျိုး okay people with Alzheimer's lose connections အဲ့တော့ people with Alzheimer's ဆိုတာ Alzheimer ယောဂသည်တွေနော် Alzheimer ရှိတဲ့လူတွေက lose connections ဒီလူတွေနဲ့နော်ကိုယ့်ရဲ့ပတ်ဝန်းကျင်ကလူတွေနဲ့ဆက်အသွယ်တွေပြတ်ကုန်တယ်နော် connection တွေမရှိတော့ဘူးပေါ့နော်ဒါ emotional ဘာမှမရှိတော့Memories become frayed threads နော် threads ဆိုတာကြိုးလေးတွေကိုပြောတာ frayed ဆိုတာဖွာလန်ကျဲနေတာသူတို့ရဲ့ memories မှတ်ဉာဏ်တွေကဖွာလန်ကျဲနေတဲ့ကြိုးလေးတွေလိုပဲတဲ့နော်ပြောချင်တာကအကောင်းပကတိမရှိတော့ဘူးတတိယတစ်ချက်တတိမယတစ်ချက်အဲ့လိုတွေဖြစ်နေ
but the desire for companionship runs deep တဲ့နော် the desire for companionship Apollo ဒါပေမဲ့ Apollo ခြင်းတဲ့စိတ်ကတော့ runs deep ဆိုတာအင်မတန်ကိုမှကြီးမားတယ်တဲ့နော်အရန်ကိုပြင်းထန်တယ်အဲ့တော့သူတို့က Apollo ခြင်းတယ်နော် deeper than the disease တဲ့ယောဂထက်တောင်မှနော် Alzheimer ယောဂထက်တောင်မှ dementia ယောဂထက်တောင်မှ Alzheimer ပေါ့ဒီမှာ Alzheimer ယောဂထက်တောင်မှပို့ပြီးတော့ပြင်းထန်တယ်တဲ့နော် companionship လို့ကျင်တာ It's fairly common for patients to develop new romantic even sexual relationships နော် fairly common ဆိုတာမကြာခဏဖြစ်ပေါ်တတ်တယ်နော်ဖြစ်တတ်တယ်မထူးဆန်းတော့ဘူးအဲ့တော့ဒီ Alzheimer patients တွေဟာဒီသူ့ရဲ့ဒီမိသားစုကိုမမှတ်မိပေမဲ့တခြားလူတွေနဲ့ဒီ new romantic เนาะ romantic ဖြစ်တဲ့တခါလေ even sexual သူအသက်ကြီးတယ်ဆိုတော့ဒါတွေမစွမ်းဆောင်နိုင်တော့တာမျိုးသို့မဟုတ်ယောဂကြောင့်မို့လို့ဒီ sex နဲ့ဆိုင်တဲ့ကိစ္စတွေကိုအရင်တော့မစွမ်းဆောင်နိုင်မစွမ်းဆောင်နိုင်တော့ဘူးဒါပေမဲ့အခုတစ်ခါပြန်ပြီးတော့မှ even ဒါတွေတောင်မှစွမ်းဆောင်လာနိုင်တဲ့ develop new romantic even sexual relationships တွေတောင်မှလောက်လာနိုင်တယ်ဆိုတာကဒါအဆန်းမဟုတ်ဘူးပေါ့နော်တော်တော်များများမှာဖြစ်တတ်တယ် but it's something that few people feel comfortable talking about feel comfortable talking เนาะအတန်းထဲမှာသင်ထားတယ်เนาะအဲ့ဒါသင်ထဲမှာသင်ထားတဲ့ဟို pattern တွေပါတယ်เนาะit's something that few people လူအနေငယ်လို့မပြန်ရဘူးเนาะတော်တော်များများဘယ်သူမှမလုပ်ဘူးအဲ့လိုဘယ်လိုလဲ comfortable talking about အဲ့တော့အဲ့ဒီကိစ္စတွေကပြောလို့အဆင်ပြေလားမပြေဘူးလေဟုတ်တယ်မလားအသိရနေပါပြီဆိုတော့ sexual ကိစ္စတွေပြောမနေနဲ့တော့ဘလို့မှမပြေဘူးဘလို့မှ comfortable မဖြစ်ဘူးအဲ့တော့တော်တော်များများဒါကိုမပြောကြဘူးတဲ့နော်အဲ့လိုမျိုး a decade later 10 နှစ်ကြာတော့10 နှစ်ကြာတော့ she spoke again about dementia Sandra က dementia အကြောင်းကိုထပ်ပြီးတော့ပြောပြန်တယ်ဒါပေမဲ့ this time ဒီတစ်ချိန်မှာတော့ it was her own ဒါသူမကိုယ်တိုင် dementia ခံစားနေရပြီတဲ့နော် she did as my father had writing a letter to friends and fellow Americans နော်အဲ့တော့သူမကငါအဖေလုပ်တယ်လို့ပဲသူမလည်းလုပ်တယ်ဘာလဲဆိုတော့ Ronald Reagan တုန်းကလည်းသူ dementia ခံစားနေရပြီဆိုတော့ American ပြည်သူလူထုကိုသူအသိပေးတယ်ပေါ့နော်သူလည်းပဲ Sandra ကလည်း Ronald Reagan လိုပဲငါအဖေလိုပဲသူလည်းစာရေးပြီးတော့မှ friends and fellow Americans ဆိုပြီးတော့ခေါင်းစဉ်တက်ပြီးတော့ American လူမျိုး American တိုင်းသူပြည်သားတို့ရေးကျမကတော့ဒါဖြစ်နေပြီပေါ့နော် in it အဲ့ဒီစာထဲမှာ she said why the final chapter of my life with dementia may be trying ဆိုတဲ့ဟာလေးမှတ်တာနော် trying ဆိုတာကြိုးစားတာမဟုတ်ဘူးဒါ adjective trying ဆိုတာခက်ခဲတာ difficult challenging very very hard to endure နော်ဒီခံနိုင်မှုခက်ခဲတယ်နော် and အမလေး trying အခုဒီကာလကြီးကခံနိုင်မှုခက်ခဲတယ်ဘာညာခက်ခဲတဲ့ကာလတို့ပါ trying times လို့ပြောလို့ရတယ်နော်ကြိုးစားတယ်လို့မပြန်ရဘူးအဲ့တော့ကျမဘဝရဲ့နောက်ဆုံး chapter နောက်ဆုံးအခန်းကဏ္ဍဒီ dementia ကြီးနဲ့နောက်ဆုံးအခန်းကဏ္ဍဟာ maybe trying ခက်ခဲနိုင်တယ်ဆိုပေမဲ့လေတဲ့ nothing has diminished my gratitude ဘယ်သူကမှနော်ဘယ်သူဘာလဲ nothing has diminished နော် nothing has diminished ဘာလဲဒီဘယ်အကြောင်းအရာမှ diminished ဟိုမဖြစ်သွားစေဘူးပေါ့နော်ဘာလဲဆိုတော့ diminished ဆိုတဲ့သဘောကမှေးမှိန်မသွားစေခြင်းမှေးမှိန်မသွားပါဘူးတဲ့ my gratitude ကျမရဲ့ကျေးဇူးတရားကျေးဇူးတင်တဲ့စိတ်ကို and deep appreciation for the countless blessings in my life ကျမဘဝမှာရခဲ့တဲ့ဒီကံကောင်းမှုတွေမရေမတွက်နိုင်လောက်အောင်ကံကောင်းမှုတွေဒါ American ဖြစ်ချင်းပေါ့ကွာ American တွေကအဲ့လိုခဏပြောတယ်လေ I'm very proud to be American ဘာညာပေါ့အဲ့လိုမျိုးပေါ့ဒီအခွင့်အရေးတွေရခဲ့တာအဲ့ဒါတွေကဘယ်အရာမှကျမကိုမှေးမှိန်သွားအောင်ကျမရဲ့ကျေးဇူးတင်မှုကိုဘယ်အရာမှမှေးမှိန်သွားအောင်မလုပ်နိုင်ပါဘူးတဲ့နော်ပြောချင်တာအဲ့စကားလေးတွေမိုက်တယ်နော်ပြောရမယ်ဆိုဟိုကျေးဇူးတင်ပြီးတော့မှသူဒါကြီးကိုရင်ဆိုင်နေရပေမဲ့ကျေးဇူးတင်တဲ့စိတ်ရှိရနော်အဲ့ဒါလေးတွေကောင်းတယ်public figure တွေရတယ်ဒါမျိုးတွေဖြစ်တင်တယ်ပေါ့နော် it was her last public statement နော်ဒါကပဲဒါသူမရဲ့ဒါပြည်သူလူထုပေါ်မှာပြည်သူလူထုကိုပေးတဲ့သူမရဲ့နောက်ဆုံးစာပါပဲပေါ့နော်နောက်ဆုံး statement ဖြစ်တယ်ပေါ့အဲ့တော့နောက်ဆုံးပိုက်ကိုရောက်သွားပြီအဲ့မှာတေချာလေးကြည့်ပါနော် a person's legacy isn't all about the grand sweep of history
a personal legacy ဆိုတာကအမွေအနှစ်ကိုပြောတာအဲ့တော့အမွေအနှစ်ကတချို့ဟာတွေမှာပတ်စံဖြစ်နိုင်တယ်အိမ်ဖြစ်နိုင်တယ်ကားဖြစ်နိုင်တယ်အလားတူပဲယောဂလည်းဖြစ်နိုင်တယ်အလားတူပဲမကောင်းတာတွေလည်းဖြစ်နိုင်တယ်အကျွေးတွေလည်းဖြစ်နိုင်တယ်ဘာမဆိုလူတစ်ယောက်ကသေပြီးရင်ထားခဲ့တာ legacy လို့ခေါ်တယ်အဲ့တော့ a person's legacy လူတစ်ယောက်ရဲ့အမွေအနှစ်ဆိုတာတဲ့ isn't မဟုတ်ပါဘူးတဲ့နော် all about the grand sweep of history အဲ့ဒီစာကြောင်းလေးမှတ်ထားနော် grand sweep of history the grand sweep of history သမိုင်းကြောင်းမှာကွာလူတယောက်မှာသမိုင်းရှိရနော်အဲ့သမိုင်းကိုလူတယောက်ရဲ့သမိုင်းဆိုတာလူတယောက်ရဲ့ဘဝကြီးပဲဆိုပါဆိုနော်လူတယောက်ရဲ့ဘဝဆိုတာသမိုင်းအတူတူပဲဟုတ်တယ်မလားအဲ့တော့အပေါ်ကနေကြည့်ကြည့်လိုက်ရင် Sandra ရဲ့ဘဝကိုအပေါ်ကကြည့်ကြည့်လိုက်ရင် Sandra က Arizona မှာမွေးတယ် Sandra က Oxford ကိုနော် Sandra က Oxford ကိုOxford မဟုတ်ပါဘူး sorry Sandra ကဘယ်အချိန်မှာဟလာဘလို့ကြီးပြင်းလာတယ် Sandra ကတက္ကသိုလ်တက်တယ် Sandra ဘွဲ့ရတယ် Sandra ယောက်ျားယူတယ် Sandra ကလေးမွေးတယ်အဲ့ဒါတွေကြီးပဲလားမဟုတ်ဘူးအဲ့တော့အဲ့ဒါတွေကြီးပဲအပေါ်စီးကနေမြင်ရတဲ့အဲ့ဒီထင်ရှားတဲ့အဖြစ်အပျက်တွေကို grand sweep of history လို့ခေါ်တယ်နော် ups and downs တွေပေါ့ဘယ်လိုပဲဖြစ်မြင်သာထင်သာတဲ့ဟာတွေပေါ့ဥပမာ Sandra ကတရားသူကြီးဘယ်အချိန်မှဖြစ်တယ် Sandra ကဘယ်အချိန်မှဘလို့ဥပဒေကိုအစိုးတင်သွင်းလိုက်တယ်သူဥပဒေကအတည်ပြုခြင်းခံရတယ်သူဘလို့တွေဟာလာအောင်မြင်လာတဲ့ဓာတ်တွေကို grand sweep of history လို့ခေါ်တယ်အဲ့တော့လူတစ်ယောက်ရဲ့အမွေနှစ်ကအဲ့ဒါပဲလားအဲ့ဒါပဲမဟုတ်ဘူးတဲ့နော်အဲ့လိုပြောချင်တာA person's legacy isn't မဟုတ်ဘူးတဲ့နော် all about the grand sweep of history သူအောင်မြင်တာတွေကြာရှုံးတာတွေလူသိထင်ရှားတဲ့ဟာတွေပဲမဟုတ်ဘူးတဲ့ sometimes တခါတလေမှာဘာဖြစ်လဲဆိုတော့ it's about quiet choices တကယ်လူမသိသူမသိရွေးချယ်လိုက်ရတဲ့ရွေးချယ်မှုတွေဖြစ်တယ်တဲ့တေချာစဉ်းစားတော့ကိုယ့်ဘဝမှာလည်းရှိတယ်မဟုတ်ဘူးလား quiet choices တွေလုပ်ခဲ့ရလားစဉ်းစားပါဦးဟုတ်တယ်နော်မပြောလို့တာ it's about quiet choices that touch the lives of others နော်အဲ့ဒါလည်းအရေးကြီးတယ် that touch အဲ့ဒီသူလုပ်ခဲ့တဲ့ဒီလူမသိသူမသိလူပေးမသိတဲ့ choices ရွေးချယ်မှုတွေအခြားလူတွေရဲ့ဘဝကိုဒါတွားပြီးတော့ထိတဲ့လွှမ်းမိုးတဲ့တခြားသူတွေရဲ့ဘဝကိုအကျိုးတရားမှုဖြစ်စေတဲ့တိတ်တဆိတ်လုပ်ခဲ့ရတဲ့ရွေးချယ်မှုတွေလည်းပါပါတယ်တဲ့နော်လူတစ်ယောက်ရဲ့ legacy ဆိုတာနော်လူတစ်ယောက်ရဲ့အဲ့ဒါလည်းပါပါတယ်တဲ့ we will never know ငါတို့ဘလို့မှသိနိုင်မှာမဟုတ်ဘူး how many people were affected by Sandra O'Connor's candor Sandra's Day O'Connor ရဲ့ပွင့်လင်းမှုကြောင့်ဒီယောဂါကိုပြောပြတယ်သူယောက်ျားဘလို့ဖြစ်တယ်သူဘလို့ဘာညာအကုန်လုံးကိုမကွယ်မဝဲပြောပြမှုကြောင့်လူတွေဘလောက်တောင်မှ affected ဖြစ်သွားလဲလွှမ်းမိုးမှုကိုရသွားလဲဆိုတာလူတွေဘလောက်တောင်ပြောင်းလဲ affect ဖြစ်သွားလဲဆိုတာငါတို့မသိနိုင်ဘူးတဲ့နော်ဘလောက်တောင်မှပြောချင်တာအများကြီးဖြစ်သွားနိုင်တယ်ပေါ့ how many people she inspired to let their own husband or wife find a different kind of happiness ဒါတော့တော်တော်ခက်တယ်နော်လူဘဝကြီးမှာ then they once would have envisioned နော်အဲ့တော့ how many people she inspired သူမကပေါ့နော်လူတွေကိုဘယ်တော့ inspire ဖြစ်နိုင်လဲဆိုတော့သူမကိုအားကြအတူယူစေတယ်လဲပေါ့နော် to let ဘာလို့ဖို့လဲခွင့်ပြုဖို့ their own husband and wife ကိုယ့်ရဲ့မိန်းမကိုယ့်ရဲ့ယောက်ျားဒီလိုမျိုးဖြစ်လာပြီဆိုလို့ရှိရင်ဟလာတခြားတယောက်နဲ့သွားပြီးတော့ဟိုမှာ facility မှာသွားပြီးတော့ကြိုက်နေတယ် तू ကအဲ့ဒါကိုပြောပါစေလေဆိုပြီးတော့ထားပေးတဲ့ဒါ broad minded ဖြစ်တာပေါ့နော်ဒါဘာခေါ်လဲအမြင်ဘာခေါ်လဲအဲ့ဒါစိတ်ကျဲတာပေါ့စိတ်ကျဲပြန့်တာအဲ့ဒါဘယ်လိုခေါ်လဲဟိုပါလေစိတ်ထားကျဲပြန့်တာလားစိတ်ထားနေပါအောင် broad minded ကပါတော့ narrow minded မဟုတ်တာလေအဲ့တော့အဲ့ဒီလိုမျိုးပေါ့နော်ဒီသူကောင်းပါစေကြောင်းဆိုပြီးတော့ဗမာလိုပြောကြပါအောင်သဘောထားကြီးတာ yes သဘောထားကြီးတာကိုမျိုးဝင်း thanks okay သဘောထားကြီးတာအဲ့ဒီသဘောထားကြီးတာမလွယ်ဘူးနော်အဲ့ဒီကိစ္စတွေကတကယ်တမ်းကြုံလာမှသိတာအဲ့တော့ how many people she inspired သူကဘလောက်တောင်မှအဲ့တော့သူတို့တွေကငါသူတောင်လုပ်သေးတာပဲငါလည်းသူ့ကိုပေးပျော်လိုက်ပါမယ်ဟုတ်တယ်လေဟိုတယောက်ကအဆုံးတောင်ရောက်နေပြီဟုတ်တယ်မလားပေးပျော်လိုက်ပေါ့ဘာဖြစ်လဲသူအဲ့တော့ပြီးတော့ဒါယောက်ျားရင်ခံရတာမဟုတ်ဘူးမိန်းမလည်းဒါ dementia ဖြစ်နေမှာပဲเนาะအဲ့တော့ find a different kind of happiness เนาะပြီးတော့ happiness then အမလေးဘာသာပြန်ရတာခက်တာ then they once would have envisioned เนาะ envision မဟုတ်ဘူး envision in ဆိုတဲ့အတန်ထွက်ရတယ် envisioned ဆိုတာ imagine ကိုပြောတာပဲเนาะအဲ့တော့လူတွေကများသောအားဖြင့်ခဏလေးဒီဟာကိုနည်းနည်း grammar နည်းနည်းရှင်းပြမယ် they once would have envisioned เนาะဒီ would ကဘာလို့ထည့်တာလဲဆိုတော့သူများ
တွေပေါ့နော်ဟိုတခြားသောလူတွေလည်းဒီဟာတွေကိုသူတို့စဉ်းစားမှာပဲဒါပေမဲ့အဲ့စဉ်းစားခြင်းမစဉ်းစားခြင်းကဟိုမသေးချဘူးကွာအဲ့လိုမျိုးမသေးချတဲ့အခါကျရင်ပြီးတော့အဲ့ဟာလည်းစဉ်းစားပြီးသွားပြီဒါအဲ့လိုမျိုးအဲ့တော့သူများတွေကဥမာပေါ့နော်ဘယ်လိုပြောမလဲdifferent kind of happiness than they once would have envisioned um then they once would have envisioned ပြောချင်တဲ့သဘောကသူတို့ကဒီ happiness ကိုတော့ပေးခြင်းတယ်ကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့အမျိုးသမီးပေါ့နော်ထားပါတော့ Alzheimer ဖြစ်နေစသဖြင့်ပေါ့နော်ဒါပေမဲ့သူတို့ပေးခြင်းတဲ့ happiness ကဘယ်လိုမျိုးလဲဆိုတော့ပြန်ကောင်းလာမယ်ကိုနဲ့ပဲပြန်ပြီးတော့ပေါင်းမယ်အဲ့လိုမျိုးပေါ့ဒါမျိုးလေးတွေပေါ့နော်အဲ့ဒါမဟုတ်ဘဲနဲ့အဲ့လိုမျိုးသူတို့ကတွေးမှာပဲပြန်ကောင်းလာမယ်ငါနဲ့ပြန်ပေါင်းမယ်သားသမီးတွေနဲ့ဗာဖြစ်တယ်ပျော်ပျော်ရွှင်ရွှင်ဘာညာကွကွပေါ့ရိုးရိုးပဲတွေးတာလေအဲ့လိုမျိုးပေါ့အဲ့ဒီဥစ္စာဒါမျိုးတွေးတာကို they once would have envisioned နော်အဲ့လိုမျိုးသူတို့အဲ့လိုမျိုးတွေးကောင်းတွေးမယ်သူတို့အဲ့လိုမျိုးတွေးကောင်းတွေးခဲ့မယ်အဲ့ဒါထက်နော်အဲ့ဒါထက် तू ကdifferent kind of happiness ကိုतू ကဟာပေါ့ပေးလိုက်တာပေးတယ် let her husband find ပေးပျော်လိုက်တာပေါ့အဲ့လိုမျိုးဆိုတော့ပြောချင်တာငါနဲ့မဖြစ်လဲကိစ္စမရှိပါဘူးရတယ် तू ပျော်ရင်ပြီးရောပေါ့အဲ့လိုမျိုးနော်အဲ့လိုမျိုးဒီစာကြောင်းနဲ့ဘာသာပြန်ရတာခက်တယ်နော်ကျမလည်းပြပြရတာအမတန်ခက်တယ်ကျမနားတော့လဲတယ်ဒါကိုနားလဲတယ်အချိန်ရရင်လည်းထပ်တောင်ပြန်ပြခြင်းသေးဒါပေမဲ့ထားလိုက်တော့ဒါအရန်လဲပင်ပန်းနေကြပြီဆိုတော့နားမလဲတဲ့ရင်ပြောလို့ရတယ်ကျမ message ပေါက်ကလာမေးလို့ရတယ်အဲ့ဒီစာကြောင်းဘယ်လိုတွေဖြစ်တာလဲဆိုတော့ပြပြမယ် okay she chose to stand firmly in love အဲ့တော့ဒီမှာလည်းပဲသူမကတော့ခိုင်ခိုင်မာမာရက်တည်တယ်နော်အဲ့တော့ stand in love နော် stand in love ဆိုတဲ့သဘောက fall in love ဆိုတာသိရနော် fall in love ဖြစ်ဖို့ကလွယ်တယ် stand in love ဖြစ်ဖို့မလွယ်ဘူးနော်လူတစ်ယောက်ကို stand in love ဆိုတဲ့သဘောကသူ့ရဲ့ကောင်းကျိုးကိုရည်ပြီးသူ့ရဲ့ well being သူ့ရဲ့ကောင်းကျိုးကို empathy sympathy ကိုချင်းစာမှုအပြည့်နဲ့နော်မိဘတွေကသားသမီးတွေကိုနော်မိဘတွေကသားသမီးတွေကိုထားတဲ့ခံစားမှုမျိုးအဲ့ဒါက stand in love နော်ဟိုယောက်ျားနဲ့မိန်းမကြိုက်ကြတယ်ခုနပြောသလိုဟလာတယောက်နဲ့တယောက်ဟလာ bench လေးပေါ်မှာထိုင်ပြီးတော့ smitten with each other ဖြစ်နေတယ်ဆိုတာ infatuation အဆင့်ပဲရှိတယ်အများသောအားဖြင့် infatuation ဆိုတဲ့သဘောကဒီလူတက်ကိုကြိုက်တယ်ဒီလူတက်ပြီးတော့ဟုံးကနေထားတောက်ပြန်ပြီးတော့ကြာသွားအဲ့ဒါ smitten infatuated ဖြစ်တာအခုဒီ stand in love fall in love ဆိုအဲ့ဒီသဘောမျိုးနည်းနည်းဆန်တယ်အခုဒီမှာကျတော့ stand in love family ခိုင်ခိုင်မာမာရက်တည်တယ်နော်ရက်တည်ဖို့သူမရွေးချယ်ခဲ့တယ်နော်ပြီးတော့ love တောင်မဟုတ်ဘူး happiness နော်ပျော်ပျော်ကြီးသူ့ရဲ့ယောက်ျားဒီလိုမျိုး for the man he spent so many years with သူမအတူနေခဲ့တဲ့ယောက်ျားပေါ့လေယောက်ျားအတွက်ကိုသူမကခိုင်ခိုင်မာမာဒီကိုချင်းစာမှုအပြည့်နဲ့ဟာလားဟိုမိဘကသားသမီးကိုချစ်တဲ့ကဲ့သို့ပေါ့ကွာအဲ့လိုမျိုးသူမလုပ်ဖို့သူမရွေးချယ်ခဲ့တယ်တဲ့ and that too deserves to be remembered တဲ့နော်ဒါကလည်းပဲဘာဖြစ်လဲ deserves ထိုက်တန်ပါတယ်တဲ့နော်ဘာလဲ to be remembered ဒီအချက်ကလည်း Sandra ကိုတတိယနေစေဖို့ဒီအချက်ကလည်းမမေ့ဖို့ထိုက်တန်ပါတယ်တဲ့နော်ဒါပါပဲပြီးသွားပြီအဲ့တော့နော်အဲ့တော့ပြောချင်တဲ့သဘောကနော်ဟို Sandra ရဲ့ဟာလား accomplishment တွေကြီးပဲလားမဟုတ်ဘူးနော်Sandra ရဲ့ accomplishment ဆိုရင်တော့ပြောလို့တော့ပြီးတော့မှာမဟုတ်ဘူးပြင်းစရာလည်းကောင်းတယ်ကွာလူတစ်ယောက်ကဘာဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ဟိုဘွဲရတယ်ဒီဘွဲရတယ် justice တက်ဖြစ်တယ်ဘာညာကုကွာပေါ့ဒါတွေကတော့ဟိုထူးချတယ်ဆိုပေမဲ့ရိုးတော့ရိုးနေပါပြီဟုတ်တယ်မလားအခုဒီလိုမျိုးဟာတွေပေါ့နော်ဟုတ်တယ်မလားလူတစ်ယောက်ကကြည့်လိုက်လို့ရှိရင်တော်တယ်မဲ့သူ့နောက်မှာဘာတွေလဲခက်ခဲတဲ့ရွေးချယ်မှုတွေပေါ့နော်အဲ့လိုမျိုးတွေရှိတယ်ပေါ့နော်ဒါကတော့အဲ့လိုမျိုးပေါ့အဲ့တော့ဒီမှာကခုနပြောသလိုဘာသာပြန်ခက်တဲ့ဟာတွေအများကြီးပါတယ်နော် grand sweep of history တို့ဘာလို့ဆိုလို့ရှိရင် grand sweep of history a personal legacy isn't all about the grand sweep of history sometimes it's about quiet choices that touch the lives of others စသဖြင့်နောက်ပြီးတော့ခုနပြောတဲ့ကျွန်မပြောတဲ့ grammar ဒီနောက်ဆုံးအပြန်အခက်ဆုံးကတော့ဒီဥစ္စာပဲကျွန်မမြန်မာလိုကိုဘယ်လို rendering လုပ်ရမလဲတော်တော်ခက်တယ်သိလားဒီနောက်ဆုံးကလေဒီခုနကျွန်မပြနေတဲ့ဟာပေါ့နော်how many people she inspired to let their own husband and wife find a different kind of happiness than they once would have envisioned ဆိုရဲဝကြအဲ့ဒီဝကြအမတန်ကိုခက်တယ်ပြန်ရတာဒါပေမဲ့ပြန်ရင်လည်းရပါတယ်ဒီဥစ္စာနော်ဟိုရှင်းပြတာနည်းနည်းခက်တာဟုတ်ပြီ okay အဲ့ဒါဆိုရင်
ဒါပါပဲเนาะအားလုံးပေါင်း2နာရီလောက်ကြာသွားတယ် thank you so much ပါလာတဲ့လူများကိုမျော်လင့်ထားတဲ့ပျော်ရွှင်မှုနဲ့ကဲပြောကြပါအောင်ကျမပြောတာနားလည်လိုက်ကိုမျော်လင့်ထားတဲ့ပျော်ရွှင်မှုနဲ့ကျမဖတ်ချင်တယ်အဲ့ဒါတွေလည်းမမြင်ရဘူးဖြစ်နေတယ်နောက်လဲဒီလိုမျိုးထပ်တင်ပေးစေချင်ပါတယ်တဲ့ဝတ္ထုရေးလို့လှမဲ့ဇာတ်ကြောင်းလေးတဲ့ဟုတ်ပြီ thank you so much teacher good night เนาะငယ်လေးတော့ကိုမျော်လင့်ထားတဲ့ပျော်ရွှင်မှုအဲ့ဒါလည်းမဖတ်လိုက်ရဘူးကဲအားလုံးပဲနားလည်လားဘယ်နှယောက်တွေကြံလို့ဘယ်နှယောက်တွေလဲကိုမျိုးဝင်းတော့နားလည်လားစီယန်ဝင်းတော့ thanks ဟုတ်ပြီနော်okay နောက်လဲဒီလိုဟာမျိုးတွေထပ်နောက်ဟာနည်းနည်းပေါ့ပါပေါ့နော်နောက်ဟာဟုတ်လုပ်ပေးပါမယ်ဟုတ်ပြီနော်နည်းနည်းတော့မြန်တယ်တဲ့အော်ချမ်းသာတင်ကနည်းနည်းတော့မြန်တယ်တဲ့ရာနည်းနည်းတော့မြန်တယ်ကျွန်မလည်းသိတယ်ဒီဥစ္စာနည်းနည်းမြန်တယ်ဗာဒီထက်စားတော့တိတ်မရှိဘူးဒါပေမဲ့အရင်ဆွဲနေရင်လေလူတွေကသိရမလားဟိုစိတ်ရှည်မှာမဟုတ်ဘူးနောက်တစ်ခုကကျမပြပြမယ်နောက်တစ်ခုကဒီဥစ္စာကလည်းကျမလည်းတေချာဖတ်ပြီးတော့မှပြပြရတာเนาะအဲ့လောက်ကြီးလဲကျမဖတ်တာနားတော့လည်းပဲငါသူတို့ကိုပြန်ပြီးဘယ်လို rendering လုပ်ရမလဲဆိုတဲ့ဟာကိုလည်းပြန်စဉ်းစားရသေးတယ်เนาะအဲ့လိုမျိုးလုပ်လို့ကျမကလည်းဒါမြန်ပြောနိုင်တာပြောချင်တဲ့သဘောကဖတ်မလာတဲ့လူတွေအတွက်ဘာမှမြန်ဘယ်လိုပြောမလဲစားမြန်နေတယ်မထူးအဲ့ဒါဘာမှမထူးဆန်းဘူးဘာဖြစ်လို့လဲဆိုတော့ grammar ခက်တယ်အသုံးအနှုန်းတွေကအများများတယ်ပြီးတော့ခါကြတော့အဖြတ်အတောက်တွေစာရရှည်တယ်ပြီးရင် तू ကသမိုင်းချောင်းတွေပါတယ်เนาะသမိုင်းချောင်းတွေပါတယ်အဲ့လိုမျိုးရှိတယ်เนาะအဲ့ဒါကြောင့်မို့လို့အဲ့တော့ပြောချင်တာကထပ်ပြီးတော့ဒါကိုပြန်ဖတ်နော်ထပ်ပြီးတော့ပြန်ဖတ်တချို့နားမလဲတဲ့နေရာလေးတွေဆိုရင်ကျမရဲ့ live လေးကိုပြန်ပြီးတော့ကြည့်ပါပြီးတဲ့ခါကျလို့ရှိရင်တကယ်လို့အဲ့ထဲမှာထပ်ပြီးတော့နားမလဲသေးဘူးဆိုရင် message box ကနေပြီးတော့မှလာပြီးတော့မေးလို့ရတယ်ဟုတ်ပြီနော်okay အဲ့ဆိုရပါပြီnote လေးတွေနဲ့မှတ်ထားရင်ပို့ပြီးတော့မှအဆင်ပြေတယ်เนาะကျမမှာဆိုရင် note အကြောင်းသားတွေသိပါတယ်เนาะကျမကိုယ်တိုင်လည်း note စာအုပ်တွေအများကြီးမှတ်တယ်မှတ်ပြီးရင်ကျမပြန်ကြည့်တယ်အဲ့ဒါတွေကိုပြန်ကြည့်မှနားလဲတာဒါဆိုရင်ကျမရဲ့ note စာအုပ်တအုပ်เนาะအများကြီးပဲရှိရထားပါအဲ့လိုမျိုးเนาะသိလားအဲ့လို okay အားလုံးပဲကျေးဇူးတင်ပါတယ်အဲ့ဒါပဲကျေနပ်ပါတယ်ကျေးဇူးလည်းတင်ပါတယ်ချက်ပင်ပန်းသွားပြီတဲ့ရတယ်ကိစ္စမရှိဘူး thanks for everything ဟိုကြောင့်လေဓာတ်စီတမ်းမစီချင်တော့လို့ဓာတ်စီကမပြောတော့ပါဘူးဓာတ်စီ trader ရင်းနဲ့အပြင်မသွားရင်ရှိရဓာတ်စီကုန်သွားမှာဆိုလို့အဲ့တော့စာဖတ်ပြလိုက်တယ်လေစာဖတ်ပြလိုက်တယ်နောက်ဆိုကျမညနေပိုင်းနေဆိုလို့ရှိရင်အိမ်မှာမရှိဘူးရှောက်သွားနေအခုဒီခါတော့အိမ်မှာနေမယ်ဆိုပြီးစာဖတ်ပြလိုက်မယ်ဆိုပြီးစာဖတ်ပြတာ okay နော်ဟုတ်ပြီနော် okay let's call it a day နော်သွားလို့ရပါပြီဟုတ်ပါပြီကျေးဇူးပါပညာရေးအများကြီးရလိုက်ပါတယ်တဲ့ကျေးဇူးတင်ပါတယ်တဲ့ခိုင်သစင်ဟုတ်ကဲ့ပါဟိုပါတို့ဗာလဲကျော်လင်းထူတို့တက်တာနော်ခိုင်ဆိုးတို့ William Lin တို့ good night ပါနော်အားလုံးနဲ့ခိုင်သစင်တို့ကဲသွားလို့ရပါပြီနော်အဲ့ဒါဆိုရင်okay live ကိုဒီတိုင်းထားလိုက်မယ်နော်ကျမရုပ်ဆိုးနဲ့ခန္ဓာကိုယ်ကလည်းရွဲ့နေတယ်လို့ဖြစ်နေတယ် live မှာဒါပေမဲ့လည်းမတက်နိုင်ဘူးဒီတိုင်းပဲထားလိုက်မယ်နောက်သိရလူများနော်စိုးသားတို့ live ကိုချိန်ရတယ်တို့အဲ့ဒါလေးတစ်ချက်လောက်ပြောနော်ကျမအဲ့ဒါဆိုရင်နောက်ခါလေးကျေးဇူးရမ်းတင်ပါတယ်မျိုး theory just September လွင် thank you ဟုတ်ကဲ့ပါ line တို့အားလုံးပဲနော် line မြန်မာတို့ okay ပညာတွေအများကြီးရလိုက်ပါတယ်တဲ့ဟုတ်ပြီမသိတာလွင်ဝင်းတို့နော်okay နောက်တကယ်လို့ထပ်လုပ်မယ်ဆိုကြီးညာပေးမယ်live ကိုဘယ်လိုချိန်ရလဲဆိုတဲ့ကိစ္စလဲစိုးသားတို့လာပြီးတော့နောက်ပိုင်းနည်းနည်းပြပါအောင်เนาะကျမဒါမျိုးလေးနည်းနည်းပပထပ်လုပ်ပေးအောင်မယ်နောက်ခါကျရင် okay ဒါဆိုရင်ရပြီเนาะအားလုံးပဲ good night ပါသွားလိုက်ပါဦးမယ်ရှင်ဘယ်လိုမျိုးgood night เนาะ okay ကိုမျိုးဝင်းတို့ stay safe take care ထပ်လင်းတို့ဟုတ်ပြီကျမဒါကိုဘယ်လိုပိတ်ရလဲဘယ်လိုတွေပိတ်ရတော့ကိုယ်အိမ်မဲမတွေ့ဘူးတော့ဓာတ်အပါတော့အဆက်30ကပါတော့ save highlight တဲ့ share မဟုတ်သေးဘူးဒီချက်ပဲချိန်တင်အောင်မှလည်းရှင်းတယ်နေဦးနော်ဒါတွေကအဲ့လောက်မလွယ်ဘူးခဏလေးပြမယ်ပြီးရင်နောက်ကျင်ညာမယ်နော် Facebook မှာပဲကျေးဇူးပြုရင် live လွှင့်ဘူးတဲ့လူများကျမကိုပြောပါအောင် live ကိုဘယ်နှပိတ်ရလဲဒီမှာ cross တစ်ခုတော့တွေ့နေတယ်တလားနော်အချောင်းလေးဒီလိုမျိုးဟာလေးတစ်ခုတွေ့အဲ့ဒါလေးကိုနှိပ်ရမှာလားတယောက်လောက်တခြားဘာမှမတွေ့ဘူးဒါကြီးကကင်မရာကိုလှည့်တဲ့ဟာဒါက chat ဒါဘာလဲမသိဘူးဒီအလုံးလေးရပါတယ်ဒါလို့ထင်တာပဲကိုယ်နဲ့တော်တော်ရင် cross ကိုနှိပ်လိုက်လို့ရှိရင်ဟိုဟာဖြစ်သွားမှလဲစိုးရသေးတယ်တော်တော်ရင်ပြတ်သွားမှလဲစိုးရသေးတယ်ဒါပေမဲ့ဒီဆက်30ကဘာမှမတွေ့ဘူး
mute microphone share save highlights ဆိုတာဒါပဲနှိပ်လိုက်မယ် okay နော်ပုံဖွက် okay are you sure you want to stop streaming okay ရပြီနော် okay လုပ်လိုက်ပြီ